နော်အားလုံးမိတ်ဆက်ပြသည်ကျွန်တော်နာမည်ကုသရပါမူကြီးတင်နေကြောင်းကျွန်တော်ဖောင်တာပါပြီးရစီမှာကျွန်တော်မမ်ဘာတူဦးနေနဲ့ဝင်ရောက်ကူညီလုပ်ကိုင်ပေးနေပါတယ်ဒီဘက်ကတော့ဒါကိုပြဖြူပိုင်ပါနော် digital genius ကဖောင်တာဖြစ်သလို digital ဒီ began mark ကMD လည်းဖြစ်ပါတယ်ပြဖြူမိတ်ဆက်စကားလေးပြောပေးပါအောင်ကိုโอเคပါအားလုံးမင်္ဂလာပါโอเคကျွန်တော်က digital genius ကဖောင်တာဖြစ်ပါတယ်အဲ began mark e-commerce platform ကိုလည်းကျွန်တော်တည်ထောင်ထားပါတယ်ကျွန်တော်လည်းပဲဒီ PSA အဖွဲ့ရဲ့မမ်ဘာဖြစ်ပါတယ်โอเคပါအားလုံးကျေးဇူးတင်ပါတယ်အခုဒီလိုမျိုးပွဲမှာကျွန်တော်အနေနဲ့ဒီ order ဘောနော် digital marketing နဲ့ပတ်သက်တဲ့ knowledge တွေကိုမျှဝေခင်ရတာဖြစ်တဲ့အတွက်ကျွန်တော်အနေနဲ့ကျေးဇူးတင်ပါတယ်ခင်ဗျာโอเคကျေးဇူးအများကြီးတင်ပါတယ်ဒီနေ့ topic လေးကိုတော့ကျွန်တော်တို့အပိုင်းလေးနှစ်ပိုင်းခွဲပြီးထားရယ်เนาะဟိုကျွန်တော်ကျွမ်းကျင်တဲ့အပိုင်းလေးပဲဖြစ်တယ်ဒီ Facebook marketing အပိုင်းလေးကိုအရင်ဆုံးလေး basic အနေနဲ့ပြောပြီးတော့ပို့ပြီး scope ကျတဲ့ဒီ digital marketing အပိုင်းဒီသူပြ Google ထင်တယ်เนาะကိုပြဒီနေ့ဆွေးနွေးမယ့်အကြောင်းအရာလေ Google Google ပါ advertising နဲ့ပတ်သက်ပြီးတော့ကိုပြရနေဆက်ပြီးတော့ဆွေးနွေးတော့ပါလိမ့်ကျွန်တော် topic လေးနှစ်ခုအပိုင်းလေးခွဲထားတယ်ကျွန်တော် minute 20လောက်ကျွန်တော်တို့အဲ talk လေးနည်းနည်း for sure လေးကျွန်တော်ပြောမယ်ပြီလို့ရှင်ကိုပြဆက်ပြီးတော့ဒီပုံပြလေးနဲ့တဲ့အကြောင်းအရာလေးကျွန်တော်ပြောပြပါလိမ့်အဲအဲ့ဒါလေးကျွန်တော်တို့ minute 40လောက်ပြီးရရှင်ကြောက်လို့ရှင်အားလုံးဒီ join နေကြညီကောင်တို့အားလုံးအတွက်ကျွန်တော်တို့ question answer session လေးတော့ပါမယ်เนาะ meeting နဲ့ meeting ဆက်ရရှင်ကြိုပြီးစဉ်းစားပြီးတော့ note လေးနဲ့ပြစီရေးထားလို့ရတယ်เนาะဒါမှမဟုတ်ကိုယ် keyboard လေးနဲ့ရေးထားလို့ရတယ်ပြီးတော့ကျွန်တော် question answer လေးစားရချင်းကြောက်လို့ရှိရင်တော့ question answer လေးစားရချင်းကြောက်လို့ရှိရင်တော့ဘာလို့လဲဆိုလို့ရှိရင်ကျွန်တော်ကိုပြည့်တလဲဒါမှမဟုတ်ရှင်ကျွန်တော်တို့မိကုန်းရှင်ကျွန်တော်တို့မိကုန်းဒါမှမဟုတ်ရှင်ဒီကိုပြည့်နဲ့ပို့ပြီးတော့ဒီတင့်တော်ရဲ့မိကုန်းလေးရှင်ဆိုရင်ကျွန်တော်ကိုပြည့်ကိုဦးစားပေးပြီးတော့ဖြေခိုင်းမှာဖြစ်ပါတယ်နော်ဟိုကိုမေးတဲ့မိကုန်းလေးကိုစာစီထားပါကျွန်တော်ပြီးလို့ရှိရင်ဒီ live လေးအဆုံးသတ်လေးကြောက်လို့ရှိရင်ကျွန်တော် question answer session လေးတောင်းပြီးပါတယ်အဲ့တော့အားလုံးမင်္ဂလာပါဆက်ကျွန်တော်အခုဒီနေ့စပြောမယ့်အကြောင်းလေးကိုကျွန်တော်ဒီ Facebook marketing ဘိုင်းနော် sorry ပါရပါလို့ပါဖုန်းနဲ့အင်တာနက်ကတူမရှိရသေးဘူးဆိုဖုန်းနဲ့ချိန်နေရ Okay အဲ့တော့ကျွန်တော်ဒီနေ့ပြောမယ့်အကြောင်းလေးကိုကျွန်တော်ဒီ Facebook marketing အပိုင်းလေးနဲ့ပတ်သက်ပြီးပြောပြပြစီနော်အဲ့တော့ကိုပြကိုကျွန်တော် minute 20လောက်ခွင့်တောင်းပါတယ်ဆိုတော့ကျွန်တော် minute 20လောက်ကျွန်တော် for sure လေးလုပ်ပြစီပြီးလို့ရှိရင်ကိုပြသူရဲ့ information လေးပို့ပြီးပေးလို့ရအောင်နော်ကျွန်တော် minute 20လေးကျွန်တော်အရင်ဆုံးပြောပြပါမယ်ကျေးဇူးပါခုနအားလုံး join နေကြညီကောင်မတို့အားလုံးကိုလည်းအားလုံးမင်္ဂလာပါလို့အရင်ဆုံးပြောပြစီကွန်နီဝင်းအောင်ကွန်နီဝင်းမြင့်မင်္ဂလာပါ root screen မင်္ဂလာမချီမင်္ဂလာပါ construction လုပ်ပါတယ် okay ပါဆိုတော့ကျွန်တော်တို့ကျွန်တော် screen လေးတစ်ချက် share ပေးပါမယ် screen မြင်ရပြီလားမသိနော်Okay. So, the Facebook marketing အကြောင်းလေးနော်ဒါဒါလေးရရှင်းရှင်းမဆက်နိုင်ဘူးပါမစသေးဘူးပေါ့နော်ကျွန်တော် Facebook အပိုင်းလေးအရင်ဆုံးကျွန်တော်ပြောပြရစီနော် Facebook လို့ကျွန်တော်ပြောတဲ့အချိန်ကြောင်းလို့ရှိရင် speaker မြင်ထားရနော်ကျွန်တော် Facebook လို့ပြောရချင်းကြောင့်လို့ရှိရင်နော်ကျွန်တော် Facebook လို့ပြောလို့ရချင်းကြောင့်ရှိရင်လွန်ခဲ့တဲ့ကျွန်တော်၅နှစ်ကိုပြန်သတိရနော်လွန်ခဲ့တဲ့၅နှစ်ကိုပြန်သတိရဆိုတော့လွန်ခဲ့တဲ့၅နှစ်မှာဆိုလို့ရှိရင်ကျွန်တော် Facebook ဆိုတာလဲဟိုတိတိလေးပဲနော်ကျွန်တော်ဘာမှမသုံးရသေးဘူးနော်လူတွေတော်တော်များများလဲဟိုကြောင်းနေလူငယ်တွေအများစုသုံးတာရှိနော်ဟိုအဖေမေတွေအခုလိုမျိုးအဖိုးအဖွားတွေအတော်တွေသုံးနေခက်ဆိုတော်တော်ကြီးရှားပါတယ်လွန်ခဲ့တဲ့၅နှစ်ကအဲ့လိုမျိုးချင်းချင်းနဲ့ပဲကျွန်တော်တို့ဘာဖြစ်လာလဲဆိုရင်လူတိုင်းပေါ့ညီမညီမဟိုမသုံးမဖြစ်သုံးချင်တဲ့ platform တစ်ခုနေဖြစ်လာ။ဒါလည်း once app ဖြစ်စရာတစ်ခုဖြစ်သလိုအဲ company လုပ်ငန်းရှင်တွေတော့ဆိုရင်ဒါ competition ဖြစ်စရာတစ်ခုရှိသွား။လွန်ခဲ့တဲ့အဲ9နှစ်မှာဆိုရင်ကျွန်တော်တို့ Facebook သုံးတဲ့သူပေါင်းတန်းနှစ်တန်းလောက်ပဲရှိမှုကျွန်တော်ထင်တယ်။ဒါပေမဲ့အခုအချိန်မှာဆိုလို့ရှိရင်ကျွန်တော် data ရဆိုရင်ဒါ33တန်းလောက်ဖြစ်သွားတယ်နော်။ညီမဒီလူကြီးနဲ့ရှင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါထောက်ပတ်ကျော်လောက်ဒါ Facebook စပြီးသုံးနေပြီကျွန်တော်ပြောလို့ရတယ်။တန်းကြားလောက်ပဲကြောက်နော်โอเค so အခုလုပ်ငန်းကြီးစတဲ့အချိန်ကြောင့်လို့ရှိရင် Facebook မှာအားလုံးအခုရောက်နေကြပြီ။အခုကြည့်နေတာရတာကောကျွန်တော်တို့ကဒါဟို Facebook Live မှာကျွန်တော်ကကြည့်နေတဲ့သဘောဖြစ်နေ။နော်အားလုံး Facebook Live မှာကြည့်နေတဲ့သဘောဖြစ်နေ။အဲ့တော့ဟိုကိုယ်အနေနဲ့နော်လုပ်ငန်းကြီးထောင်ထားတယ်။အေးရရပါစေ။နော်ကိုယ်အနေလုပ်ငန်းကြီးထောင်ထားရဆိုလို့ရှိရင်လည်းအဲ Facebook မှာဘာလုပ်ငန်းကြီးထောင်ထားကြလဲ။နော်လုပ်ငန်းတွေဘယ်နှစ်ခုနှစ်ကထောင်ထားကြလဲ။ဒါမှမဟုတ်ရှင်
ူထောင်ထားတဲ့လုပ်ငန်းမျိုးစားလေးက Facebook မှာ page အနေနဲ့ထောင်ပြီးဒါမှမဟုတ်ရှင်ကိုယ်ပိုင် account တွေကိုကျွန်တော်ရောင်းနေရဒါလေးလည်းအောင် comment လေးရေးပေးတော့ပါအောင်ကျွန်တော် engagement လေးကျွန်တော်ရပြီးတော့ share လေးလုပ်မယ်ဆိုရင်တခြားနားထောင်မဲ့သူတွေပိုကြိုးရှိမယ်ထင်လို့ပါနော် Okay အားလုံးမင်္ဂလာပါမချီမင်္ဂလာပါမမြင့်ဘောမင်္ဂလာပါကိုနေဝင်းမင်္ဂလာပါကိုစင်မင်းသူရမင်္ဂလာပါ Rose Queen မင်္ဂလာပါမချီမင်္ဂလာပါကယုမင်္ဂလာပါ Okay soအခုနပိုင်းပြန်ဆက်မယ်ဆိုရင်ကျွန်တော်လွန်ခဲ့တဲ့9နှစ်ထဲကစခဲ့ရောစတေဆာဆင်းနေကြပြီကျွန်တော်တို့လွန်ခဲ့တဲ့9နှစ်လောက်ကစပြီး popular ဖြစ်လာ Facebook platform ဟာအခုဆိုလို့ရှိရင်ကျွန်တော်တို့ညီမညီမဆိုရင်တော်တော်လေး business အတွက်ပေါ့နော် business အတွက်ဒီ SME လုပ်ငန်းရှင်တွေအရေးကြီးအခက်အခဲတွေမှာကျွန်တော်ပါလာပြီနော်အဲ့အတွက်ကြောင့်ကျွန်တော် Facebook marketing ဟိုသုံးမယ်ဆိုလို့ရှိရင်ဘယ်လိုသုံးမလဲနောက်တစ်ခါကြောညာမယ်ဆိုလို့ရှိရင်နော်တချို့တလေကကျွန်တော်တို့က Facebook account ကပဲကျွန်တော်တို့ post တင်ပြီးရောင်းရနေသူရှိတယ်တချို့ကတော့ page ဆောင်ပြီးရောင်းရနေသူရှိတယ်အဲ့တော့ဒီနေ့မှာတော့အားလုံးအတွက်ကျွန်တော် Facebook page မှာကြောညာမယ်ဆိုလို့ရှိရင်ကြောညာရဲ့ like နာမယ်ချက်လေးကြောညာမိကုန်းလေးပေါ့နော်ကြောညာမယ်ဆိုလို့ရှိရင်ဖြစ်တဲ့အမိများမိကုန်းလေးကျွန်တော်ဒီနေ့ share ပေးပါမယ်ဟို Facebook marketing အရင်ကြည့်ပါဆိုတော့ကျွန်တော်ဒီနေ့ကြောညာမိကုန်းအပိုင်းလေးကျွန်တော်အဓိကထားပြီး share ပေးပါအဲ့တော့ခုနကကျွန်တော်ပြောခဲ့တဲ့အချိန်မှာ Facebook မှာအထူးသဖြင့်ခု covid ကာလနော် covid ကာလအတော်တည်းမှာ Facebook သုံးတဲ့ဒူပေါင်းက23,000 to 33,000လောက်မိပါဒီခုန်တက်တော့တွေ့ရနော်တနည်းအားဖြင့်ဒီဖြစ်ခဲ့ဒီတစ်နှစ်မပြည့်သေးဘူးနော် February လောက်အစားဆိုကျွန်တော်တစ်နှစ်မပြည့်သေးပဲဒီတစ်နှစ်တာမိပါအတော်တွင်းမှာဆိုလို့ရှိရင်သုံးတဲ့ဒူပေါင်းကဒါ9,000 to 10,000ကျော်ခုန်တက်လာကျွန်တော်ပြောလို့ရဆိုအရင်များရဲ့လူကြီးတက်လာတယ်ဗာတနည်းအားဖြင့်အားလုံးလဲ work from home ဒီ nature ပေါ့နော်ပြောင်းလဲလာဖြစ်သလိုနောက်တစ်ခုကဘာလဲဆိုလို့ရှိရင်ဟိုလုပ်ငန်းတွေအပြင်မှာမဖွင့်ရတော့ဘူးဆိုလို့ရှိရင်သူတို့ကဘယ်လိုကြောက်လာကြလဲကျွန်တော် online ကိုရောက်လာကြတယ်နော် online ကိုရောက်လာကြတော့ဒီ online ကိုရောက်လာကြတဲ့လုပ်ငန်းတွေဘယ်မှာပဲကြောင်ရရတယ်လေကျွန်တော်အများစုကတော့ Facebook မှာကြောင်ရကြရှိတယ်ဆိုတော့ဒီအတွက်ကြောင့်ဟို demand ရနော် demand ဆိုတာက customer တွေကိုကြောင်ရနိုင်တဲ့ customer ဆိုတော့အခု33,000လောက်ရှိသွားသလိုကိုဒီ33,000ကိုကြောင်ရမဲ့လုပ်ငန်း competitor တွေကလည်းအများကြီးအများကြီးကျွန်တော်ပြောနေရဆိုဘယ်လောက်ရှိတတန်းကျော်အောင်ရှိမှုတယ်နော်ဟိုလုပ်ငန်းရှင်ကြော်ညာလူတွေတတန်းကျော်အောင်ရှိမှုတယ်အဲမဆဆန်းဒီမင်္ဂလာပါတဲ့အဲ page တစ်ခုလေးထောင်ပြီး share လုပ်နေပါတယ်တဲ့ဝမ်းသာပါတယ်ဟိုအထူးသဖြင့်ဒီအခုလိုမျိုးအမလိုမျိုးကျမကြီး share တဲ့လုပ်ငန်းဒီ page ကြီးပေါ့နော်ကျွန်တော်ပို့ပြီးအလိုရှိပါတယ်အထူးသဖြင့်အခုလို covid color တွေတွေမှာအာကိုစင်ဆရာစင်မင်္ဂလာပါနော်ဆောဟိုကျွန်တော်အခု screen class ကြီးစပြီး share လုပ်ရမယ်အဲ့တော့မရှိသေးဘူးမှာ Facebook မှာကြောင်ညာဆိုတာဘာလဲဆိုတော့ကျွန်တော်ပြပြပြရစောနော် Facebook မှာကြောင်ညာဆိုတာကကျွန်တော်တို့က Facebook page တစ်ခုရှိရအောင်နော်ကြောင်ညာမဆိုရင်ကျွန်တော် Facebook မှာ page တစ်ခုရှိရမယ်ဒီ Facebook page လေးမှာကျွန်တော်ဘာလဲဆိုရင် visa card visa card ဆိုကျွန်တော် ban နေမှာတော့ရှောက်လိုက်ရအောင်နော် visa card ကျွန်တော် ban မှာတော့ရှောက်ပြီးလို့ရှိရင်ဒီ visa card ကိုကျွန်တော် ban မှာကျွန်တော်ဆိုကြတော့ dollar ဖြစ်စီနော်ဒါမှမဟုတ်ရှင် ban ဖြစ်စီပေါ့နော် ban ငွေဖြစ်စီကျွန်တော်ဘာလို့ဆိုတော့ PNG လာတောင်းလို့ရအောင်နော်တောင်းလို့ဖြစ်စေကျွန်တော်ထည့်ပြီးလို့ရှိရင်ကျွန်တော်ဒီ visa card number လေးကိုကျွန်တော် Facebook မှာရိုက်ထည့်ရပါတယ်ရိုက်ထည့်ပြီးလို့ရှိရင်ကျွန်တော် Facebook ရဲ့ page ကနေတစင်းကိုယ့်ရဲ့လုပ်ငန်းကိုလူတွေအားလုံးရှိနော်အများကြီးရှိကြအောင်ကျွန်တော်ခုနပြောရဲ့ဒီညီမညီမရှိတဲ့အားလုံး Facebook သုံးတဲ့လူပေါင်း33,000ကျော်ရှိကိုကျွန်တော်ရောက်ကြောင်ညာပြီးရပါအဲ့တော့ဟိုကိုအဲ့လိုမျိုးကြောင်ညာလိုက်ရဆိုအခုသိပြီဆိုလို့ရှိရင်ကြောင်ညာမယ်ဆိုလို့ရှိရင်အများစု media ရဲ့ mailing list တွေကျွန်တော်ပြောပြပြစီအဲ့ထဲမှာဟို Facebook page ထောင်ပြီးကြောင်ညာနေသူတွေဘယ်နှစ်ယောက်လောက်ရှိလဲဘယ်သူတွေ Facebook page ထောင်ပြီးတော့ visa card ထည့်ပြီးကြောင်ညာနေပြီလဲအမှ comment လေးရေးပေးတော့အောင်ဒါမှကျွန်တော်ဟိုပို့ပြီးကြိုက်နေပါတော့ audience အခုနားထောင်နေညီကုံတို့မှအားလုံးနဲ့ကြိုက်နေတဲ့အချက်လမ်းကိုကျွန်တော်ပို့ပြောပေးပြရမှာအတိုင်းချောလာโอเคပါโอเค so okay လုံးနေပြီများတယ်အဲ့တော့ကျွန်တော်အချက်လက်လေးပြောပြပါမယ်အခုတော့ live chat နဲ့ဘယ်လို60လောက်ချူပါတယ်နော်60ကျော်ပြီနော်တပြိနဲ့တရာကျော်လာပြီ200ကျော်စတပြိလာကြနေပြီအခုမှစားလို့ပါတယ်စင်မင်းကစင်မင်း okay ပါအခုမှစားလို့မဲ့သူရှိရဲ့ဟိုဒီမှာတချို့တင်နေသားတွေကျွန်တော်တွေ့နေရနော်ကိုနေမင်းမြတ်တို့ဟိုသူတို့ဆိုတော့ဒါ page ကိုကြောင်ညာနေရကြာနေကြပြီနော် page ကိုကြောင်ညာနေကြာနေကြပြီokay so အခုမှစမဲ့သူတွေနော်အခုမှစမဲ့သူတွေတက်လဲကျွန်တော်အချက်လေးလေးကျွန်တော်ပြောပြမယ်အဲကြောင်ညာနေတဲ့သူတွေလည်း lion unity ကိုက်နေမှုရှိတဲ့အကြောင်းလေးကျွန်တော်ပြောပြပါမယ်နော်ဆိုတော့ကျွန်တော် screen လေးတစ်ချက် share ပေးမယ်အားလုံးကိုပေးရှာရှိပါတယ်တိတ်ပြီးအသက်ဝင်သေးပါဘူးโอเคပါတခါကျရင်ကျွန်တော်တို့အခုအထူးသဖြင့် zoom ပါအောင်နော်အခက်အခဲတစ်ခုရှိရပါဆိုကျွန်တော်ဒီမှာ mail လို့ရှိရင် Facebook live မှာတန်းမပေါ်ဘူး15 second တော့ second 20လောက်ကြာရင်ကျွန်တော်ပေါ်တတ်တယ်နော်တော့တခါကျရင်အမီးနဲ့အဖေနည်းနည်းလေးကြာလာလို့ရှိတယ်နော်နည်းနည်းတိကျပြီးပါကျွန်တော် screen လေးတစ်ချက် share ပေးမယ်
နီးရမတယ်နော်Okay ဒါလေးတော့ကျွန်တော်ကြော်ညာမယ်ဆိုလို့ရှိရင်เนาะကြော်ညာမယ်ဆိုလို့ရှိရင်အများဆုံးမေးကြတဲ့ကြော်ညာမေးခွန်းလေးကိုကျွန်တော်စီပေးထားတယ်เนาะဒါကလည်းခဏခဏဒီကြော်ညာမယ်ဆိုလို့ရှိရင်ဒီတွားရတဲ့မေးခွန်းများစုပေါ့နော်သူတို့မေးနေကြမေးခွန်းများစုကိုကျွန်တော်ရှင်းပြပေါ့Okay ဆက်ပြောပြန်လို့မေးခွန်းပါလဲဆိုလို့ရှိရင် Facebook မှာကြော်ညာဖို့လူလာเนาะအများဆုံးမေးကြတဲ့လူတော့ပါလဲဆိုရင်Facebook မှာကြော်ညာဖို့လိုလားဆိုကျွန်တော်တော့ Facebook မှာကြော်ညာဖို့လိုလားလို့မေးလို့ရှိရင်လုပ်ငန်းပေါ်မူတည်လို့ဖြေပြရစီဒါတော့နောက်ပိုင်းကျွန်တော်ဟို consultation တွေတော့ရတယ်เนาะဟိုနောက်ပိုင်း experience ချိလာချိန်မှာတော့ကျွန်တော်လုပ်ငန်းပေါ်မူတည်လို့ကျွန်တော်ဖြေချင်ပါတယ်ငါကတော့ကျွန်တော်လုပ်ငန်းတွေ3လပါလာမေးဆရာ Facebook မှာကျွန်တော်ကိုတည်းက Facebook မှာကြော်ညာဖို့လိုလားလိုလားဟုတ်ဗျာလို့ကျွန်တော်ပြောမိပါဘူးเนาะအားရဝန်တာကိုယ်လည်းတင်နေရောင်းချင်တော့ကိုယ်တင်နေရောင်းချင်စောနဲ့နောက် Facebook ကပဲဒါကိုလူရဝင်လို့ကိုထင်တဲ့ကာလဖြစ်တဲ့ကြောင့်တော့ Facebook မှာကြော်ညာမအောင်ခင်ဗျားလို့ကျွန်တော်ပြောရင်ပြောမှာပေါ့ဒါပေမဲ့ဒီချိန်မှာတော့ဒါကျွန်တော်ဟိုအနည်းနည်းလေးပေါ့နော်ဟိုပညာလေးမစတော့တော့ခေါလေးသိလာတဲ့အချိန်ကျတော့လုပ်ငန်းပေါ်မူတည်ပြီဗျာနော်လုပ်ငန်းပေါ်မူတည်ပါတယ် Facebook မှာကြော်ညာဖို့လိုလားဆိုရင်မေးဖို့ဖြစ်ရမှာဆိုရင်လုပ်ငန်းပေါ်အများကြီးမူတည်ပါတယ်တချို့လုပ်ငန်းတွေက website နဲ့ကြော်ညာမအောင်ရပါတယ်နော်တချို့လုပ်ငန်းတွေကဟို Facebook နဲ့ကြော်ညာမအောင်အဆင်ပြေလုပ်ငန်းရှိတယ်တချို့ကကြော Facebook က post တင်တာနဲ့ရောင်းရတဲ့လုပ်ငန်းတွေရှိတယ်တချို့ကဘာမှတင်ပြမလို့ဟိုသူတငယ်ချင်းရှိနော်အချင်းချင်းဒီဟိုဒီလာတွေရှိ distributor ရှိဖုံးစက်လိုက်တာလည်းရောင်းရတယ်ရှိအဲ့တော့ဟိုဒီမေးခွန်းကတော့လုပ်ငန်းပေါ်အမျိုးအစားပေါ်အများကြီးမူတည်လို့ကျွန်တော်ပြောပြသည်နော်ကိုတော့ပေါ့အတိုးတော့ကြော်ညာရင်တော့အဆိုးရှိနိုင်တာပေါ့အကျိုးရုပ်တာမျိုးဖြစ်သွားနိုင်လားဆိုရင်ဒါဆိုတော့အရင်နေလို့ပြောပြနော် Facebook မှာကြော်ညာကို recommend ပေးတာကိုတည်းကဟိုကောင်းတယ်လို့ထင်တာဆိုရင်ကျွန်တော်တော့ကောင်းတယ်လို့ထင်ပါတယ်နော်ဘာကြောင့်လဲဆိုကျွန်တော်ပြောပြမယ်အခုနကျွန်တော်ပြောခဲ့ Facebook မှာအခု3လောက်လောက်ရှိနေစဉ်33သန်းမှာလုပ်ငန်းပေါင်းတသန်းလောက်ရှိနော်ဒါတော့ Facebook page အတမောတသန်းလောက်ရှိဆိုမြဲကျွန်တော်ပြန်ချုပ်ကြည့်အောင်မဖြစ်နိုင်ဆိုတော့မှ page ပေါင်းသိန်းချီမြောက်လာကျွန်တော်ညင်းလို့မရဘူးနော် page ပေါင်းသိန်းလောက်ရှိဆိုဒီ page ပေါင်းတသိန်းကကြော်ညာနေတယ်ကိုကတော့မကြော်ညာဘဲနဲ့တနည်းအား Facebook ရဲ့အတောင်းလို့ရတယ်ကျွန်တော် organic နဲ့ပေါ့နော်ပွားနေဆိုလို့ရှိရင်ကိုက organic နဲ့ကြိုးစားနေချိန်မှာသူများကပတ်စံထည့်ပြီးကြော်ညာလိုက်လို့ရှိရင် Facebook ကဘယ်သူတွေဦးစားပေးပြန်ဆိုရင်ပတ်စံပေးတဲ့လူကဦးစားပေးပြန်ဟုတ်ပါလားပြီးတော့ကျွန်တော် organic တမားပါလား organic တမားမှာကျွန်တော်တို့က competition လုပ်မယ်လို့ဘယ်လောက်လောက်ရှိစဉ်33သန်းရှိကြော်ညာမယ်ဆိုရင်ကျွန်တော် competition လုပ်ရအောင်လို့ဘယ်လောက်လုပ်ငန်းပေါင်းတသိန်းလောက်ရှိပြီမြင်တကယ်တကယ် organic နဲ့ဆိုလို့ရှိရင်ကျွန်တော် competition ကပိုပြီးခတ်ပါဘာဆိုလို့ရှိရင်ကျွန်တော် Facebook မှာအားလုံးတည်တိုင်းကိုယ့်ရဲ့ကိုကျွန်တော် news ဖွင့်လိုက်တယ် Facebook ဖွင့်လိုက်ပြီဆိုရင်အရင်ဆုံးမြင်ရတာကိုနဲ့တရားတာ friend ဖြစ်ဆုံးဒါမှမဟုတ်ကိုခဏခဏဝေးကြည့်နေစကားပြောကိုနဲ့အခင်ဆုံး Facebook က friend ကို post ကိုကျွန်တော်ယူလို့မရဟုတ်လားအဲ့ဒါမှမဟုတ်ဒါမှမဟုတ်ရှင်ကိုရဲ့အဲ you know ဒီမိသားစုတွေเนาะဒါမှမဟုတ်ကိုအရင်ဆုံးတငယ်ချင်းတင်းနဲ့ post ကြီးဒါမှမဟုတ် anniversary ဟာလာ birthday ကိုဦးစားပေးပြရဲပြီးတော့ဟာလို့ဆိုရင်ကို follow လုပ်ထားကို favorite လုပ်ထားကို see first လုပ်ထားတဲ့ page ကိုကျွန်တော်မြင်ရတယ်ပြီးကျွန်တော်ကြော်ညာမြင်ရတယ်ပြီးလို့ရှင်တခြား post ကို post ကိုเนาะဆက်ဆက်သွားမှရှိအဲ့တော့ organic ရရဘူးเนาะတနည်းကကို post ကိုကြော်ညာကြမလို့ပဲရောက်ဖို့ဆိုတာက friendly တကယ်ချင်းညီတော်တွေမှာကိုယ့်ရဲ့လုပ်ငန်းကိုဝယ်နိုင်တဲ့သူရှိတော့ organic ကအဆင်ပြေပါတယ်နောက်တစ်ခုကကိုယ့်ရဲ့ organic post ကအရန်ကိုလူကြိုက်များတယ်ဟိုမှာ share ရန်များတယ်ကြည့်ရလူပေါ်ကဘာမှကြော်ညာလာမလို့ပဲ like ကိုတောင်းချီတိန့်ချီရတဲ့သူဆိုလို့ရှိရင်တော့ဒါဆိုတော့ကိစ္စမရှိပါဘူးเนาะဒါပေမဲ့အဲ့လိုလူဟာလေအဲ့လို post တွေဟာလေဖြစ်ဖို့တော့ခင်းရင်ပါเนาะ post တိုင်းပုံစံမဖြစ်တော့ပါဘူးเนาะခင်းရင်ပါလေတော့ဟိုဒါဆိုရင်ကိုတည်းကကျွန်တော်ဘာဆက်လုပ်မလဲဆိုရင်ကျွန်တော်ကြော်ညာပါလို့ကျွန်တော်ပြောပြရတယ်။ဘာလို့လဲဆိုတော့ Facebook platform ကြီးကလည်းအဓိကဒီသူ့ရဲ့ platform ကိုရက်တည်နေတာသူ့ရဲ့ကြော်ညာစိတ်နဲ့ကျွန်တော်ရက်တည်နော်ကျွန်တော်ဖိရဲ့ percent တွေပဲဒါသူ့လုပ်ငန်းကြီးလည်းပတ်တယ်နော်ဟိုကျွန်တော် Facebook financial report ကိုတွားကြည့်ကြည့်ပါနော် 80% သူ့ revenue company revenue ကကြော်ညာကလာလို့ပြတာတွေ့ရတယ်။အဲ့တော့ဟို Facebook ကလည်းဘယ်တော့ခါမှကြော်ညာအောင်ကျွန်တော်ပိတ်မှာမဟုတ်နော်ဒီ free platform ကြီးသူ million ချီတဲ့ဒီ billion ချီတဲ့လူတွေကို support လုပ်နေလို့ဆိုတော့သူ့ရဲ့ဆာဗာကုန်ကြမ်းစီတွေဝန်ထမ်းကုန်ကြမ်းစီတွေ office ကုန်ကြမ်းစီတွေဒီပတ်စံတွေကို तू ကကြော်ညာပဲပြင်ရပါတယ်နော်ဒီအတွက်ကြောင့်ကြော်ညာတော့ तू ရက်တော့မဟုတ်ပါဘူးအဲ့တော့ဘုန်းနာမေးခွန်းလေးပြန်ဖြေရမယ်ဆိုရှင်ကြော်ညာဖို့လူလာစီလုပ်ငန်းပေါ်မူတည်တယ်ဒါပေမဲ့ကြော်ညာလို့ရှင် impact ဖြစ်နိုင်လားဟောကြော်ညာမကြော်ညာရဲ့ဘာမကြော်ညာလို့ဘာမှမရှိဘူးဒါပေမဲ့ကြော်ညာရင်ရောကောင်းလားဆိုရင်ကြော်ညာရင်တော့ပိုကောင်းပါတယ်ဒါတော့လုံးဝငြင်းလို့မရချက်ဖြစ်သွားတယ်ဟောကြော်ညာရင်တော့ကျွန်တော်ပိုကောင်းပါတယ်ဆိုတော့ဒီချက်လေးကျွန်တော်ခက်ပြစီကိုကလုပ်ငန်းကလုပ်နေတဲ့လုပ်ငန်းစနေဆိုလို့ရှင်ဒါ Facebook page တစ်ခုထောင်ထားသင့်ပြီပြီးလို့ရှင်ကြော်ညာမယ်ဆိုလို့ရှင်အများကြီးမဟုတ်တော့เนาะအများကြီးမဟုတ်တော့တနေ့ကို1ဒေါ်လာတော့ကြော်ညာမလားဒါမှမဟုတ်ရှင်တစ်လောက်ကိုမှအားလုံးပေါင်း10ဒေါ်လာပဲကိုကြော်ညာမလားဒါတွေကတော့ဒါကိုယ့်လုပ်ငန်းကိုကျွန်တော်ပြင်ချင်လို့ရပါတယ်စ
summit recommendation ya so $10 long ni jono sao ni ya no dollar $10 so jono blao shi $1000 kwe long shi ba no $1000 kwe long shi ba no $1000 kwe ne kwe long ya wo lu ti nya chin ne so jono sao lu ya ba de eh naw ta khu a una jono tadin sa ma the me no fm ma the me tacha niya le ma jono the de zahi the aku lo sin ma facebook ma chonya pya de zahi ha tatta ni ba de no aku let shi di ni zee ne wo jono tatta ni ba de ma fm ma jono di audio ဘောနော်ဒီအတန်လေးကျွန်တော်ကြောင်ရထည့်မယ်ဆိုရင်ဒီ2000 3000နော်ရှိပါတယ်နော်ဟို line ဘောတော့ဒီတက်ပါဒါပေမဲ့ average ကျွန်တော် 3000 လောက်ရှိပါ Facebook မှာကျွန်တော်ခုနကြောင်ရလေးပြမယ်ဆိုလို့ရှိရင်တော်တော်များများလူကိုကျွန်တော်$1နဲ့လေဒီပတ်စံကိုသုံးလို့ရတယ်နော် $1 နဲ့ကျွန်တော်ကြောင်ရလေး Facebook မှာဆို1500ပေါ့နော် $1 1500ပေါ့ပတ်စံ1500နဲ့ကြောင်ရနိုင်တဲ့ platform ဆိုလို့ရှိရင်တော်ကြီးချားပါနော် online platform နဲ့မှာဒါ Facebook ကအသက်တာလုံးနဲ့မှာပေါင်းတယ်အဲ့ဒါဒါလေးကတော့ဒါကြောင်ညာတင်လာဆိုအချက်လက်ကလေးပါကျွန်တော်နောက်ထပ်မေးခွန်းလေးကျွန်တော် share ပြတော့ကြာအဲ့ဒါအဲ့ဒါထိုင်ပြောရန်တိုင်းဘက်ကိုပါစစကြပါနော်တခါကျရင်ပြောပြီးနေအချိန်ပိုင်းမရဘူးကူပြည့်ကျွန်တော်စိတ်ဆိုးလေးကူပြည့်အများကြီးလေhello ပါလေကျွန်ရကျွန်ရမယ်ကျွန်တော်ဒီကားဒီမှာလဲကျွန်တော်ကျွန်ရမှာရှိတော့လား 1BS မှာကျွန်တော်ကျွန်ရတာရှိတယ်เนาะမန်လေးကဆို 1BS 1BS တော့မရှိဘူးเนาะဒါပေမဲ့ကားဒီမှာကျွန်တော်ကျွန်ရရှိတယ်အဲဒါမှမဟုတ်ရှိကျွန်တော် vanai လေးเนาะ vanai လေးနဲ့ဒီ site မှာကျွန်တော် live ဒီကျွန်ရရသလို online မှာလဲကျွန်တော်ကျွန်ရအဲကျွန်တော် online ကဟို online ကိုလောကျွန်တော် digital paper လို့ခေါ်တယ်နော်အပြင်ကဟာလည်းဒါ offline paper တူဆိုရင်ကျွန်တော် online မှာကျွန်တော် digital paper လို့ခေါ်တယ်ဆိုတော့ကိုယ့်ရဲ့ paper ကိုအပြင်မှာနေမဟုတ်ဘူး online မှာနော်တနည်းအားဖြင့်တကွ digital format နေမှာကျွန်တော်ပြန်နိုင်ရဒါမှ brand ဆိုတာဟာ customer သွားတဲ့နေရာတောက်ကျွန်တော်ရှိမှာဒါကိုယ့်ရဲ့ brand ကိုအမြင်နဲ့ပါဆိုရင်တည်လဲတည်နေမယ်မှတ်လဲမှတ်မိအ brand ကိုကြောင်ရချင်မှာကျွန်တော်အမျိုးအစား2မျိုးရှိမင်းရဲ့စာအုပ်ပတ်တာပြန်လဲနော်တမျိုးကပါလဲဆိုလို့ရှိရင်ကိုယ့်ရဲ့လုပ်ငန်းကိုလူတွေသိအောင်ကြောင်ရနော်ဒါကလည်း branding နဲ့မှာပါတယ်ဒုတိယတမျိုးကပါစေကိုယ့်ရဲ့ brand ကိုမိမသွားအောင်ကြောင်ရလေဒါ branding တော့ပါဆိုကြောင်ရနှစ်မျိုးရှိကိုယ့် brand ကိုသိအောင်ကိုယ့်လုပ်ငန်းကိုသိအောင်ကြောင်ရသလိုကိုယ့်လုပ်ငန်းသိပြီးသားဆိုလို့ရှိရင်လည်းမိမသွားအောင်ကျွန်တော်ကြောင်ရနိုင်အောင်အဲ့ဒါကြောင့်ကြောင်ရလုတ်ပါလားလုတ်ဖို့လူလားဆိုရင်လိုပါတယ်ဘာလို့သူများတွေကြောင်ရနေကြဆိုရင်ဒီချက်လက်တွေကြောင့်ကျွန်တော်ကြောင်ရနေကြဟုတ်မလို့ဆိုတော့ကိုယ့်တက်ကိုယ့်လုပ်ငန်းအတွက်ဒီဟာလေးလိုမယ်ဆိုလို့ရှိရင်ယူသုံးကြည့်ပါကျွန်တော်နောက်ထပ်တစ်ခုကကြောင်ရရဲ့ထိရောက်မှုဆိုတဲ့အပိုင်းကိုကျွန်တော်ရှင်းပြကြည့်မှာနော်ကျွန်တော်ကြောင်ရရဲ့ထိရောက်မှုရှင်းပြခြင်း ਨੇ ဒါကောင်လေးကိုခဏလေး stop share ပြန်တော့ကြောင်ရရဲ့ထိရောက်မှုနော်ကြောင်ရမှာထိရောက်မှုဘယ်လောက်လောက်ရှိလဲနော်ကြောင်ရရဲ့ထိရောက်မှုကျွန်တော်တိုက်ပြပါမယ်အဲ့တော့ကြောင်ရဟာဦးနဲ့ကျွန်တော်ပြောထားတယ်အနည်းဆုံးဘယ်လောက်နဲ့သွားလဲဆိုကျွန်တော်ဒေါ်လာနဲ့သွားတယ်နော်ဟို USD ဒေါ်လာနဲ့ကျွန်တော်သွားတော့ USD ဒေါ်လာနဲ့ကျွန်တော်ကြောင်ရလဲအခုကြောင်ရမှုမရဘူး USD ဒေါ်လာပါနော်1500ဆိုကြောက်တော့ percent 1000ပဲထားတော့တွေ့ရလောက်ဆို1000တော့တွေ့ပြ percent 1000ကိုကျွန်တော်တို့က Facebook မှာဆိုလို့ရှိရင်လူဦးရေ1000ပြဒါ average ပေါ့နော်တွေ့ရလဲလောက်မျက်စိလေးပေါ့ကျွန်တော်ပြပြဆိုတော့မြန်မာငွေတစ်ချက်ကိုလူတစ်ယောက်ယောက်တယ်ဆိုတော့ပြသွားတယ်ဟုတ်ပါလားဆိုတော့ $1 ကျွန်တော်တွေ့လိုက်မှာ1000ဆိုလို့ရှိရင်လူ1000လောက်ယောက်တယ်ဆိုလို့ရှိရင်မြန်မာငွေ1000ချက်ဟုတ်လားလူ1000စီယောက်တယ်ဆိုလို့ရှိရင်လူတဦးကိုမြန်မာငွေတစ်ချက်ကုန်တယ်အကြမ်းပြပေါ့နော်အကြမ်းပြတိုးတာရှိရကျော့တာရှိရအဲ့တော့ကိုကြောင်ညာမယ်ဆိုရင်ကြောင်ညာထိရောက်မှုတိုင်းနေတယ်ဆိုလို့ရှိရင်ငါပတ်စံဘလောက်ထဲမှာလဲထဲလောက် Facebook ကပြပေးလိမ့်။ဘာဖြစ်လဲဆိုရင်ပတ်စံကြောင်ညာပတ်စံထဲလောက်ကျားကြီးကြောင်နော်ပြောပြောစတင်နေစတဲ့ဒါပြောဘာလို့ပြောစတင်နေစတဲ့ဒါဆိုတော့ပတ်စံထဲလောက်ကျွန်တော် Facebook ကပြပေးလိမ့်ဆိုတော့မြန်မာငွေတစ်ချက်ထည့်ရင်လူတစ်ယောက်ရောက်မယ်မြန်မာငွေ1000ထည့်ရင်လူ1000ရောက်မယ်မြန်မာငွေ1000ထည့်ရင်လူ1000ရောက်ဟုတ်လားဒါလေးရှင်းရင်မြန်မာငွေ3000ထည့်ရင်လူတသိန်းရောက်မယ်မြန်မာငွေ3000ထည့်ရင်လူ3000ရောက်ကျွန်တော်ကဘယ်နှသန်းရှိရပြထားလဲ33သန်းရှိတယ်မြန်မာငွေ33သန်းထည့်လို့ရှိရင်နော်မြန်မာငွေ33သန်းထည့်လို့ရှိရင်တော့ Facebook မှာ3နဲ့မြန်မာပြည်လူတွေအကုန်လုံးရှိကျွန်တော်ရောက်နိုင်ပါတယ်အဒါဘယ်လောက်ထိထိရောက်မှုရှိလဲကျွန်တော်ပြပြအခုဒီအားဆိုကျွန်တော်တို့ကမြန်မာတပြည်လုံးကြောင်ရချင်း33သန်းထည့်ရမှာဆိုအဲ့လောက်တော့မလို့သေးပါဘူးအဲ့တော့ကိုတော့ကျွန်တော်တို့ဘာလို့ခေါ်လဲဆိုရင် market မှာ segmentation ဖွဲ့လို့ပေါ့နော် market မှာ segmentation ဖွဲ့လို့ညမတပြည်လုံးကြောင်ညာတာမလို့ပါဘူးကျွန်တော်တို့ကိုယ့်ရဲ့ audience ကိုကြောင်ညာတတ်ဖို့လိုတယ်ဥပမာကိုယ့်ရဲ့ PC ကဥပမာ clean အသုံးဆောင် PC တွေနော် clean အသုံးဆောင် PC တွေကလေးနှုံးမုံနေ clean diaper နေ clean အစာချေတဲ့ဒီ set တွေကိုရောင်းနေဆိုလို့ရှိရင်နော်ခုနကျွန်တော်ကလုပ်ငန်းလေးပြောပြထားပါတော့ကျွန်တော်ပြောပြောနေဒီလုပ်ငန်းနဲ့ဆိုင်တဲ့အကြောင်းအရာလို့ကျွန်တော် example လေးပြောပြသွားဖို့ပါဆိုတော့ဟိုကိုယ့် clean PC ရောင်းမယ်ဆိုရင်ကိုယ်ရောင်းမဲ့သူတည်းဘယ်သူဖြစ်မလဲအခုမှကြောင်းတက်မဲ့လူငယ်ကြီးလားမဟုတ်ဘူးเนาะသူတို့ခလေးရောက်ရအောင်မသိဘူးဟုတ်လားအဖိုးကြီးဖွားကြီးဖြစ်မလားကြီးရောရှင်းရှင်းဒါပေမဲ့သူတို့အဲ့ဒါလေး
ခေါင်းချုပ်မခံတော့เนาะဟိုခလေးဥသာတာချင်းနေတာချင်းမှာเนาะချစ်ဖို့ကောင်းတာဆိုမြူမြီမှာတိပါချရင်သူ့မိလက်ဆက်ပြန်ပြီးလာဆိုဒါမျိုးရှိတဲ့ကြောင့်အမှန်တကယ်ဒီခလေးပစ္စည်းတကယ်တကယ်စိတ်ဝင်စားမဲ့ customer ပေါ့เนาะကျွန်တော်ရှိရဲ့ဝယ်သူတွေဘယ်သူတွေပဲဖြစ်မလဲဆိုလို့ရှိရင်ခလေးမိလို့ရှိမယ်အဲ့တော့ကြောင့်ဦးက33သန်းတောင်မှကျွန်တော်ဘယ်ရောက်ကြွေးချော်မှာဆိုရင်ခလေးမိလို့ရှိတော့เนาะ Facebook ကခလေးမိတော့မသိဘူးဗျာဟောဒါပဲသူ့မှာ share နီးလန်းလေးရှိရဲ့အဲ့ share နီးလန်းကိုကျွန်တော်ပြင်ပြပြောပြပါဆိုဒီကလေးမိကိုဆွဲထုတ်လိုက်လို့ရှိရင်ဥမာလူတသိန်းလောက်ရှိရုံနော်မှန်ကြည့်ပါတသိန်းလောက်ရှိရဆိုလို့ရှိရင်ကျွန်တော်ညောင်ဘလောက်ကုန်မလဲတသိန်းကုန်လို့ရှိရင်ဒီလူတွေအားလုံးကိုကျွန်တော်ကြော်ညာပြလို့ရတယ်ဒါပေမဲ့ကိုရွေးချယ် audience ကအရင်မှန်နေဆိုရင်နော်ဒေါ်လာတွေနေဥမာကျွန်တော်ညီမငွေ1000ချက်1500ချက်နဲ့လေဥနာဒီကလေးမိတကယ်ဝယ်ချင်တဲ့သူရှိရောက်တယ်ဆိုရှင်လူ1500ချက်ရောက်တယ်ဆိုရင်ကိုပစ္စည်းရောင်းရတယ်ဟုတ်ပလားအဲ့ဒါကြောင့်ဒီနောက်ပိုင်းကြောက်လို့ရှိရင်ကြော်ညာရဲ့အချိန်ကြောက်လို့ရှိရင်ကျွန်တော်က 3M ဆိုတဲ့အပိုင်းလေးကိုလေ့လာတော့နော်ကျွန်တော် 3M ဆိုတဲ့အပိုင်းလေးလေ့လာ3M sorry no clean name ဆိုရင် line မှာထားပါ 3M ဆိုတော့ပထမဆုံး M ကပါလို့ဆိုရင်ကျွန်တော် media ဆိုတော့ကျွန်တော်ကြော်ညာချိန်တဲ့အချိန်ကြောင့်လို့ဆိုရင်ခုန33သန်းနဲ့ကဘလူးလူးကြော်ညာချင်တာဟုတ်လားဘလူးလူးကြော်ညာချင်နေဆိုတော့ကျွန်တော်ရွေးတယ်မရွေးတတ်လို့ရှိရင်ကျွန်တော်ခုန33သန်းကုန်သွားလိမ့်မယ်နော်ဒေါ်လာဒါမှမဟုတ်ရှင် $10 လောက်နဲ့ကိုယ့်ပစ္စည်းရောင်းရချင်တယ်ဆိုရင်ဒီ33သန်းနဲ့တကယ်ဝင်ငန်းတူကျွန်တော်ရွေးချော်ပါလိုက်ဒါ M တစ်လုံးမှာ media လို့ခေါ်တယ်ဒုတိယ M ကပါလို့ဆိုရင်ကျွန်တော် message ပါ message ဆိုတော့ကိုယ့်ကြော်ညာလူတွေရှေ့ကိုရောက်အောင် Facebook ကပို့ပြီးရချင်းရတယ်ဒီ message ကိုလူတွေဖတ်ချင်စီပေါအောင်တနည်းအားဖြင့်နောက်တစ်ပို့ရေးချင်တာဝယ်ချင်စီပေါအောင်ကျွန်တော်ရေးထားမယ်ဒါကိုကိုက message လို့ခေါ်တယ်ဟုတ်လား media ရဲ့ message ကကိုယ့် media ကို audience ကိုကြော်ညာတတ်ပြီဆိုရင်ဒီ claim me ကိုယ့်ပစ္စည်းကိုမြင်လိုက်တဲ့အချိန်ကြော်ညာမြင်လိုက်တဲ့အချိန်မှာကြော်မသွားရအောင်ဒီကြော်ညာဆက်ပြီးဖတ်ချင်အောင်ဖတ်ပြီးလို့ရှိရင်ဘာဖြစ်လဲဝယ်ချင်စီပေါအောင်ကျွန်တော်ရေးတဲ့တော့ကျွန်တော်ကြော်ညာ message လို့ခေါ်တယ်ဒီ message ပိုင်းကိုကျွန်တော် join ရှာမယ် online မှာကြော်ညာဆိုရင်နောက်ဆုံးပိုင်းတော့ market ပေါ့နော်ကိုယ် market တော်တရားရ PPC ကဈေးကြီးလားဈေးနေနေလားဒီခလေးနဲ့ကိုက်ငင်လား allergy နဲ့ allergy ကင်းစင်လားဒါတွေအစားကျွန်တော်စဉ်းစားပြီးတွေးခေါ်ပြီးတော့ဥဈေးကမှတကယ်ပေါက်နိုင်တဲ့အချိန်တကယ်ရောင်းရနိုင်တဲ့အချိန်ကိုကျွန်တော်က market trend ပေါ်မှာတီးပြီးကြော်ညာတဲ့တော့ကျွန်တော် market လို့ခေါ်တယ်ဆိုတော့ဒီ 3M ပေါ့နော်ကျွန်တော်ကတော့ media ရဲ့ message ရဲ့ market ရဲ့စုံနေ solution တော့ဒါကျွန်တော်တော်တော်လေးအစီအကျေတော့ကြော်ညာတစ်ခုဖြစ်သွားပါလိမ့်မယ်ဆိုတော့ကျွန်တော်ဒီမှာနည်းနည်းလေးရက်ပြီးတော့မှเนาะရနေသေးကိုပြရနေတယ်ကျွန်တော် line နဲ့နဲ့ကြောက်ဟုတ်ရပြရမယ် okay ပါကိုပြကျွန်တော်တော့ချိန်ကြီးမရှိပါဘူးကျွန်တော် okay ဟုတ်ကဲ့ကျွန်တော် minute 24ကျော်သွားလို့ပါ sorry ပါကိုပြ။ဟုတ်ကဲ့ရပါတယ်အကိုပြောစရာရှိသေးတယ်ဆိုရင်ဟိုဒါဆက်ပြောလို့ရပါတယ်။ဟိုဒါလေးကျွန်တော်မြောက်ပဲဆိုတော့ရတယ်။ကျွန်တော်လည်းအရှိန်ပါသွားမှာစု။ဆိုတော့ကျွန်တော်ပြီးလို့ရှိရင်เนาะကျွန်တော်လာ Facebook marketing intro လေးပေါ့เนาะကျွန်တော်ဟို topic ကအရင်ကျဲတယ်ကျွန်တော်ဒါပေမဲ့အခုဟို summary ပြင်ချုပ်မယ်ဆိုလို့ရှိရင်เนาะကျွန်တော် Facebook marketing လူတိုင်းအတွက်လူတွေတနည်းပြီး SME လုပ်ငန်းတိုင်းအတွက်လူတွေဆိုတော့ကျွန်တော်ထပ်ပြီးပြောပြသည်။ကြော်ညာရမလားဆိုလို့ရှိရင်ကြော်ညာပါဘလောက်လောက်ကြားနိုင်ဆိုတော့ကျွန်တော်ပြောပြထားတယ်ကြော်ညာမယ်ဆိုလို့ရှိရင်ထိရောက်မှုဖြစ်တဲ့ဒီ 3M triangle လို့ကျွန်တော်မမေ့ပါနဲ့ media message market ဒီသုံးခုမမေ့လို့ရှိရင်ကြော်ညာထိရောက်မှုရှိပါလိမ့်မယ်နော်အဲဒါလေးကကျွန်တော်အတူတူလေးနဲ့ကျွန်တော် Facebook marketing ပြောပြထားပါတယ်ပြီးလို့ရှိရင်အချိန်ရမယ်ဆိုရင်ကျွန်တော် audience ဘိုင်းကိုကျွန်တော်ဆက်သွားပြီနော်ဆိုတော့အခုကျွန်တော် Facebook marketing ဘိုင်းလေးကျွန်တော်ဒီမှာရက်ပြီးတော့ကျွန်တော်Facebook marketing ပြင် digital marketing ဆိုရယ် scope ကြီးอ่ะအရင်ကျယ်ပါเนาะ Facebook marketing ကဒီ digital marketing ဆိုရယ်ဒီ umbrella အောက်ထဲမှာကျွန်တော်တိတိလေးတစ်ခုတည်းပဲပါပါတယ်ဆိုတော့ဒီ digital marketing ကတခြားဘာတွေပါသေးလဲညီမပြတ်ဆိုလို့ရှိရင်ဒါမှမဟုတ် B2B လုပ်ငန်းတွေတဲ့ဒါမှမဟုတ်ချို့ကျွန်တော်ကပြောသူ Facebook marketing လုပ်ငန်းတွေဟုတ်ချင်မှာဟုတ်လိမ့်မယ်ဆိုတော့တခြားလုပ်ငန်းတွေအတွက်ပိုပြီးသိတော်လုပ်ငန်းတွေဆိုရင်ဘာကြော်ညာ marketing platform တွေရှိတယ်ဥပမာ Google advertising ရှိလား Google platform ကြော်ညာရှိတယ်ဒီပိုင်းတွေလို့ကျွန်တော်ဒါ copy ဖြိုးเนาะ copy ဖြိုးပိုင်း digital genius ကနေဆက်ပြီးတော့ဆွေးနွေးပြပါလိမ့်မယ်เนาะ copy တခြားလောက်ကုညီပြီးဆွေးနွေးပြပါအောင်ကိုโอเคပါအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ကိုပြဖြိုးပိုင်ဖြစ်ပါတယ်ခဏကျွန်တော် screen တစ်ချက်လောက်ကြည့်လိုက်ပါဦးโอเคအားလုံးပဲမင်္ဂလာပါကျွန်တော်ကကိုပြဖြိုးပိုင်ဖြစ်ပါတယ်ခုစောစောကကိုသူရပြောသွားတဲ့အကြောင်းအရာတွေအရင်ကောက်ပါတယ်ဒီ
SME တွေပေါ့เนาะလုပ်ငန်းတွေကဒီဒီချိန်မှာဒီနေ့ဒီဒီချိန်မှာဆိုလို့ရှိရင်ဒီလူတိုင်းကအင်တာနက်ကိုသုံးနေကြတာလူတိုင်းနှိပါပေါ့เนาะလူတိုင်းနှိပါကအင်တာနက်ကိုသုံးနေကြတာဖြစ်တဲ့အတွက်အင်တာနက်မှာမဖြစ်မနေကိုကြော်ညာရအောင်မယ်အဲ့တော့ကုသရာကတော့ तू อ่ะဒီ Facebook marketing နဲ့ပတ်သက်ပြီးတော့ तू อ่ะအဓိကပြောသွားတယ်အဲကျွန်တော်ကတော့ဒီ Google marketing ပေါ့เนาะသူစောစောပြောသလိုပဲဒီဟိုဒါပေါ့เนาะဟိုဒါပေါ့เนาะ digital marketing ဆိုတဲ့ scope ကတားကျယ်တယ်အဲ့ဒီထဲမှာဒီ platform တွေကလည်းအများကြီးရှိတယ်နံပါတ်အဲ့အဲ့ဒီအများကြီးရှိတဲ့အထက်မှာမြန်မာပြည်မှာဆိုလို့ရှိရင်တော့အဓိကအရေးပါဆုံးကတော့နံပါတ်1ကတော့ဒါ Facebook marketing ပေါ့လူတိုင်းက Facebook သုံးနေကြတာဖြစ်တဲ့အတွက်နံပါတ်1ကတော့ Facebook ကအရေးပါဆုံးလို့ပြောလို့ရတယ်ပြီးလို့ရှိရင် Facebook ပြီးလို့ရှိရင်နောက်ထပ်ဒုတိယတစ်ခုလိုက်တာကတော့ဒီ Google marketing ပေါ့အဲ့တော့ကျွန်တော်ကတော့ဒီနေ့ Google marketing နဲ့ပတ်သက်ပြီးတော့ကျွန်တော်အကြမ်းမြင့် overview လောက်ကိုလေးကျွန်တော်ပြောပြခြင်း ਨੇ အဲ့တော့ကျွန်တော် screen ကိုကျွန်တော်တစ်ချက်လောက် share လိုက်ပါမယ်ကုသရာကြီးကျွန်တော်ဟိုလား screen က share လို့မရလို့တစ်ချက်လာ permission ပေးပါအောင်ကိုပြီကျွန်တော်ဖွင့်ပေးထားတယ်တစ်ချက်စမ်းကြည့်ပါအောင်ကိုဟာဟုတ်ကဲ့ရပါပြီရပြီနော်ဟုတ်ကဲ့ပါဟာဟုတ်ပြီအဲ့တော့အဲ့ဒါဆိုလို့ရှင်ဒီနေ့ကျွန်တော်တို့ပြောမယ့်အကြောင်းအရာက the importance of digital marketing for SME ဆိုတော့အခုဒီမှာဆိုရင်နားထောင်နေကြတဲ့လူတွေထဲမှာ SME တွေအများကြီးပါမယ်အဲ့တော့ SME ဆိုလို့ရှိရင်တော်အဲ SME ဖြစ်တဲ့တည်းသူတို့ဒီ product တွေကိုဒီ online ပေါ်နဲ့ရောင်းမယ်ပေါ့နော်အဲ့တော့ရောင်းတဲ့အခါမှာကျွန်တော်အဲ့ဒီ digital ဒီ Google marketing အကြောင်းကိုမသွားခင်ဒီ online ပေါ်နဲ့ရောင်းပြီဆိုတဲ့အတာကဒီ selling လုပ်မှဖြစ်တဲ့တည်းဒါ e-commerce ပေါ့နော်အဲ့တော့ e-commerce ရဲ့ nature လေးကိုကျွန်တော်အကြမ်းမြင်ပြောပြခြင်း ਨੇ အဲ့ဒီအခါမှာဒီရောင်းတဲ့အခါမှာကျွန်တော်တို့မျိုးမျိုးရှိတယ်ပေါ့နော် online store လုပ်ပြီးတော့မှရောင်းကြတယ်ကျွန်တော်ပုံမှန်ဆိုရင်ခုစဉ်မြန်မာပြည်မှာဆိုရင် online store တွေအများကြီးပဲအများကြီးပဲရှိမယ်အဲ့တော့ပုံမှန်ရောင်းတဲ့လူတော်တော်များများကအဲ့ဒီဟာကကျွန်တော်တို့ဒါဒီ online store တွေကဆိုလို့ရှိရင်ကျွန်တော်ဘယ်လိုပြောလို့ရလဲဆိုတော့ one to many ပေါ့ကိုကဒီ seller တယောက်တည်းကနေပြီးတော့မှ buyer တွေအများကြီးကိုရောင်းတာပေါ့နော်ကိုကဟိုဒီကိုမှဒီ Facebook page ဖြစ်ဖြစ်ဒီ website ဖြစ်ဖြစ်ထောင်ပြီးတော့မှကျွန်တော်ရောင်းမယ်အဲ့ဒီခါမှာဒီ page မှာရောင်းတဲ့လူတွေက seller ကကိုတယောက်တည်းအဲ့တော့ကိုတယောက်တည်းကနေပြီးတော့မှဒီ buyer တွေကိုအများကြီးရောင်းတာအဲ့ဒီဟာကိုကျွန်တော်တို့က one to many လို့ပြောတယ်ပြီးတော့ကျွန်တော်တို့ဒါကို online store တွေပေါ့เนาะဒီမြန်မာပြည်မှာတော့ဒီပုံမှန် online store တွေအများကြီးပဲအဲ့တော့အဲ့ဒီဟာကဒီ one to many စနစ်နဲ့ရောင်းတာ seller တယောက်တည်းကဘာရအများကြီးပဲပြီးပြီဆိုနောက်ထပ်တစ်ခုကျတော့ဒါ e-commerce platform လို့ပြောတယ်အဲ့တော့ e-commerce platform ကျတော့သူကဘာလဲဆိုတော့ seller ကလည်းပဲအများကြီးပဲမြန်မာပြည်မှာဆိုရင်အခုဆိုရင်ဒီ shop.com.mn တို့ဘာတို့အခုဆိုရင်ကျွန်တော်တို့ပကံမ solution လဲဒါဒီ e-commerce platform နဲ့မှာပါတယ်အဲ့တော့နှစ်ခုလုံးမှာအသာချက်အားနည်းချက်တွေရှိတယ်အဲ့တော့ဒီ e-commerce platform ကိုကျွန်တော်တို့ကဒီ menu to menu လို့ပြောတယ်ပေါ့ဘာလို့လဲဆိုတော့ seller တွေကလည်းပဲအများကြီးပဲအဲ buyer တွေကလည်းပဲအများကြီးပဲအဲ့တော့ SME တွေအနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ခုမှစတယ်ဆိုလို့ရှိရင် bear fee တွေကိုသွားမလဲပေါ့နော်ကိုကိုယ်တိုင်ဒီ page တစ်ခုထောင်းလဲပြီးလဲပြီး online store အနေနဲ့သွားမလား e-commerce platform အနေနဲ့သွားမလားပေါ့နော်အဲ့ဒီမှာကျွန်တော် SME တွေအနေနဲ့ကျွန်တော်အဓိကအကြံပေးချင်တဲ့ဟာကတော့ဒီ e-commerce platform ကိုသွားတယ်ဆိုလို့ရှိရင်တော်တော်အဆင်မပြေပါဘူးဒီ online store အနေနဲ့ပဲသွားတင်တယ်ဘာလို့လဲဆိုတော့အဲကိုကအခုမှစတာပေါ့နော်ကိုကအခုမှစတဲ့အချိန်မှာကို့မှာ resource တွေ energy တွေအများကြီးသိပ်ပြီးတော့မှမရှိသေးဘူးအဲ့တော့အများကြီးသိပ်ပြီးမရှိသေးတဲ့အချိန်မှာကိုက multi seller multi buyer သွားမယ်ဆိုလို့ရှိရင်တော်တော်များအဆင်မပြေဖို့များတယ်အဲ့တော့အဆင်မပြေဖို့များတာဖြစ်တဲ့အတွက်စစချင်းမှာကိုကအခုမှစပြီးတော့မှဒီ online fee တွေကိုအခုမှစပြီးတော့မှဝင်တယ်အဲ့လိုအချိန်မှာရောင်းတဲ့လူကလည်းကိုတယောက်တည်းရောင်းမှသာလင်အဆင်ပြေမှာဒါကြောင့်မလို့စတဲ့အချိန်မှာတော့ကိုကဒီ online store အနေနဲ့ပဲစတာကောင်းတယ် seller ကလည်းပဲကိုပဲတခြားလူတွေကကို့ page ထဲမှာလာမရအောင်ကို့ PC ကိုပဲကိုကိုယ်တိုင် control လုပ်ပြီးတော့မှရောင်းမယ်ပေါ့နော်အဲ့တော့ SME တွေစမယ်ဆိုရင်ဒီလိုမျိုးဒီ seller ကိုကိုယ်တိုင် seller buyer တွေအများကြီးပေါ့နော်အဲ့ဒီ one to many business model နဲ့အရင်သွားတာပို့ပြီးတော့မှတင့်တော်တယ်လို့ကျွန်တော်မြင်တယ်အဲဘယ်လိုဖြစ်လို့လဲဆိုတော့ကျွန်တော်ဒီဘက်ဒီ e-commerce platform ဆိုလို့ရှိရင်သူ့ရဲ့ nature အရာဆိုလို့ရှိရင် profitable ဖြစ်ဖို့ကတော်တော်ကြီးကိုခဲရင်ပါတယ်အခုစဉ်မြန်မာပြည်မှာဆိုရင် e-commerce platform အခုစဉ်မြန်မာပြည်မှာဆိုရင်တော်တော်ကြီးတဲ့အထက်မှာဆိုရင်ဒီ shop.com.mm ဆိုလို့ရှိရင်တော်တော်နာမည်ကြီးတယ်ဒါပေမဲ့ဒီချိန်အထိတောင်သူ့မှာ profitable မဖြစ်သေးဘူးသူတစ်လကိုဒေါ်လာအများကြီးပဲတိတ်နဲ့တန်းနဲ့ချီပြီးသူတို့အရှုံးခံပြီးတော့မှလောက်ကြရတယ်ပေါ့နော်အဲ့တော့အခုဆိုလို့ရှိရင်ဟိုကျွန်တော်ဒီဥစ္စာဘာဖြစ်လို့ပြောရလဲဆိုတော့တချို့ SME လေးတွေကဒီ e-commerce ဒီ online bag ကိုသူတို့ဝင်လာကျင်တယ်ဟာဝင်လာကျင်တဲ့အခါမှာဆက်ဆာကျင်ဟာဒီ e-commerce platform လုပ်ကျင်တယ် shop လို့လုပ်ကျင်တယ်စသဖြင့်အဲ့လိုမျိုးတွေသူတို့တိုင်ပင်ကြတာတွေရှိတယ်ပေါ့နော်အဲ့ခါမှာကိုကအခုမှစရတယ် online ဘက်မှာကိုကဒီ online fee မှာအခုမှ beginner တွေအနေနဲ့ဒီ e-commerce platform ပဲသွားမယ်ဆိုလို့ရှိရင် profitable ဖြစ်ဖို့ကမလွယ်ပါဘူးအခုဆိုမြန်မာပြည်မှာတကယ့်ကိုဂျိုင်းရဲ့အကြီးဖြစ်နေတဲ့ shop.com နဲ့ amazon ဆိုရင်တော့ profit မရပါဘူးအခုဆိုတကဘာလုံးမှာအကြီးဆုံးဖြစ်တဲ့အခုဆိုရင် amazon ပေါ့ amazon ဆိုလို့ရှိရင်ဒီချိန်ထိအမျက်မရသေးပါဘူး
ဘာဖြစ်လို့လဲဆိုတော့အဲ့ဆိုအမြဲမရပဲနဲ့ဘာဖြစ်လို့တလောက်နာမည်ကြီးနေလဲဆိုရင်ဒီ Amazon ကဒီ e-commerce ဒီ amazon.com website ကနေအဓိကသူရတာမဟုတ်ပါဘူးတခြား AWS ဆိုတဲ့သူ server ကနေပတ်စံရပြီးတော့မှဒီဘက်ကိုသူပြန်ပြီးတော့မှ backup လုပ်နေတာဖြစ်ပါတယ်ဒီချိန်ထိ Amazon လို website မျိုးတာမှ profitable တိတ်ပြီးတော့မှမဖြစ်သေးပါဘူးအဲ့ဒါဆိုတော့ဒီ e-commerce platform လို့ပုံစံမျိုးကဒီ profitable ဖြစ်ဖို့တော်တော်ခက်ရင်းတာဖြစ်တဲ့အတွက်ဒီ SME တွေအနေနဲ့စမယ်ဆိုလို့ရှိရင်ပုံမှန်ဒီ online store လေးတွေအနေနဲ့ပဲစတာပို့ပြီးတော့မှအဆင်ပြေပါတယ်အဲပြီးတော့နောက်တစ်ခါ product selection ပေါ့အဲ့ဒီမှာ product selection ရွေးတဲ့အခါမှာလည်းဟုတ်ပြီအဲ့ဆိုရင်ဘယ်လို product မျိုးကဒီ online ကနေရောင်းလို့ရလဲ online ကနေရောင်းတင်လဲပေါ့နော်အဲ့ခါမှာကျွန်တော်ကဒီတချို့ဆိုလို့ရှိရင်အဲကျွန်တော်ကိုမေးကြတာရှိတယ်တိုင်ပင်ကြတာရှိတဲ့အခါမှာအဲ့ဒီထက်မှာ grocery ပစ္စည်းတွေကို online ကနေသူတို့ရောင်းကြတယ်ပေါ့အဲ့ဒီမှာ grocery ပစ္စည်းတွေရဲ့တဘာဝအရာဒီစားသောက်ကုန်ပစ္စည်းတွေပေါ့နော်အဲ့တော့စားသောက်ကုန်ပစ္စည်းတွေကြတော့သူကဘာဖြစ်လဲဆိုတော့သူရဲ့ profit margin ကတအားနည်းတယ်အဲ့တော့စားသောက်ကုန်ပစ္စည်းတွေရဲ့ profit margin ကတအားနည်းတာဖြစ်တဲ့အတွက်ဒီလိုစားသောက်ကုန်ပစ္စည်းတွေကonline နေရောင်းမယ်ဆိုလို့ရှိရင်ရေရှည်မှာကို့မှာ investment အများကြီးမရှိဘဲနဲ့တောင့်ခံနိုင်ဖို့မလွယ်ပါဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ပုံမှန်စားသောက်ကုန်ပစ္စည်းတွေကကျွန်တော်အပြင်မှာအလွယ်တကူရနေတယ်။အလွယ်တကူရနေတဲ့အလွယ်တကူဝယ်လို့ရနေတဲ့ပစ္စည်းတွေကိုကျွန်တော်တို့ online ကနေတင်ရောင်းတဲ့အခါမှာ profit margin ကိုကျွန်တော်တို့အများကြီးတင်လို့မရဘူး။အဲ့တော့ profit margin ကိုအများကြီးတင်လို့မရတဲ့ဟာကိုကျွန်တော်တို့ကဒီ online မှာရောင်းလိုက်ပြီဆိုလို့ရှိရင် online မှာစောပြောသလိုဒီကြော်ညာတဲ့ဒီ boost ကြော်ညာစိတ်တွေရှိတယ်ပြီးလို့ရှိရင်တခြား delivery စိတ်တွေရှိတယ်။အဲ့တော့အဲ့လိုအားတွေဖြစ်တဲ့အတွက်ဒီအခုမှ SME တွေအနေနဲ့ဒီ online fee ကိုလာပြီးတော့မှရောင်းမယ်ဆိုရင်ကိုယ့်ရဲ့ product ပေါ်မှာမူတည်ရယ်ကိုယ့်ရဲ့ product ကဒီ profit margin တအားနည်းတဲ့ဟာတွေဆိုလို့ရှိရင် online ပေါ်မှာရေရှည် invest အစာပိုင်းမှာအဲ investment တိတ်မရှိဘဲနဲ့ရေရှည်ရက်တင်နိုင်မှာမလွယ်ဘူးဒါကြောင့်မလို့ဒီ grocery လို့ပစ္စည်းစားသောက်ကုန်ပစ္စည်းတွေလိုမျိုးရောင်းတဲ့ SME တွေဆိုလို့ရှိရင်တော်တော်သတိထားသင့်တယ်ပေါ့နော်အဲ့တော့အဲ့ဒီမှာကျွန်တော်နိုင်ငံတကာကအဲဟာတွေနဲ့ business တွေနဲ့ကျွန်တော်ရှင်းကြည့်မယ်ဆိုလို့ရှိရင်စင်ကာပူမှာဆိုလို့ရှိရင် Redmart ဆိုတဲ့ဒီ e-commerce platform တခုပေါ့နော်သူဆိုလို့ရှင်တီထောင်တာတော့ကြာပြီပရောဂျက်နဲ့သူဆိုလို့ရှင်ဒီဒေါ်လာတန်ပေါင်းရာနဲ့ချီပြီးသူတို့ investment ရှိတယ်အဲ့ဒါအဟာကိုနောက်ဆုံးသူလုံးဝအဆင်မပြေတဲ့ဆိုအဲ့ဒီ business ကသူ fail ဖြစ်သွားတယ် fail ဖြစ်ပြီးတော့တခြားဒီ business တခုကိုသူပြန်ပြီးရောင်းလိုက်ရတယ်ပေါ့နော်အဲ့တော့မြန်မာပြည်မှာလည်းပဲဒီလိုမျိုးလွန်ခဲ့တဲ့9နှစ်လောက်ကကျွန်တော်နာမည်တော့မပြောတော့ပါဘူးလွန်ခဲ့တဲ့9နှစ်လောက်ကလည်းပဲအဲ့လိုမျိုးဒီ Redmart လို့ပုံစံမျိုးဒီ grocery onlinee-commerce platform လုပ်မယ်ဆိုပြီးတော့မြန်မာပြည်မှာအဲ့လိုမျိုးလုပ်သေးတယ်ဒါပေမဲ့အဲ့ဒါလည်းပဲနောက်ပိုင်းမှာတိတ်ပြီးတော့မှအဆင်မပြေတာကိုတွေ့ရတယ်အဲ့တော့ဒီမှာပြောချင်တာကကိုယ့်ရဲ့ product ပေါ်မူတည်တယ် product က profit margin တအားနည်းတဲ့ဟာမျိုးဒီစားသောက်ကုန်ပစ္စည်းလိုဟာမျိုးဆိုလို့ရှိရင် online ပေါ်မှာဒီ service ဖြစ်နိုင်ဖို့တော်တော်ခဲကျင်းတယ်ပေါ့နော်အဲ့တော့အဲ့ဒီခါမှာကျွန်တော်အနေနဲ့ဒီအချံပေးတင်နေတာကအဲ့မှာကျွန်တော်ဘာအချံပေးတင်လဲဆိုတော့ O2O ဆိုတဲ့သဘောတရားလေးကိုကျွန်တော်အချံပေးတင်တယ်အဲ့တော့ဒီ O2O ကတော့ဒီသူ့အရှိကတော့ online to offline ပေါ့ဒီ online နဲ့ offline နဲ့နှစ်ခုသူကဒီ synchronize လုပ်ပြီးတော့မှလုပ်တဲ့သဘောတရားပေါ့နော်အဲ့ဒါကကျွန်တော်တို့ဒီအချက်တောင်အရှာနိုင်ငံတွေမှာဆိုရင် O2 ကတော်တော်ခက်စားတယ်ဘယ်လိုနိုင်ငံတွေမှာလဲဆိုတော့ဒီမလေးရှားတို့အင်ဒိုနီးရှားတို့ဗီယက်နမ်တို့အဲ့လိုနိုင်ငံတွေမှာ O2 ကိုတော်တော်ခက်စားတယ်သူ online နဲ့ offline နဲ့သူကတွဲပြီးတော့မှလုပ်တာပေါ့နော်အဲ့တော့ SME တွေအနေနဲ့ကိုကကူမဒီ online fee တွေကိုစပြီးတော့မှလာမယ်လုံးဝပြူအောင် online ဆိုရင်ဒီအချိန်မှာတိတ်ပြီးတော့မှအဆင်မပြေတော့သေးဘူးဘာဖြစ်လို့ဆိုတော့ဒီချိန်ကဒီ online တအားသုံးကြတာတော့မှန်ပြီဒါပေမဲ့ offline ကိုလုံးလုံးလွတ်လို့မရသေးဘူးပေါ့နော်အဲ့တော့ offline ကိုလုံးလုံးလွတ်လို့မရတော့ဒီကျွန်တော်တို့ပုံမှန်အပြင်မှာကျွန်တော် store sign တွေဖွင့်ကြတယ်ကျွန်တော်အပြင်မှာကျွန်တော် showroom တွေဖွင့်ကြတယ်အဲ့ခါမှာဒီ O2 ရဲ့သဘောတရားကဒီ online လည်းရှိမယ်ဒီ offline လည်းရှိမယ်ဒါပေမဲ့အဲ့ဒီ online ဒီ online page တွေနဲ့ကျွန်တော်ဒီ offline တွေကိုပူးပေါင်းပြီးတော့မှလှုပ်ဆောင်တဲ့ business model မျိုးပေါ့နော်အဲ့ဒါကဒီ online O2O online to offline လို့ခေါ်တယ်။အဲ့မှာဆိုရင်ဒီဥပမာအနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့ဆိုချပါဆိုဒီမှာဆိုရင်ဒီ script မှာဆိုရင်ကျွန်တော် share ထားတယ်။ဒီ customer တွေရှိမယ်ပေါ့။အဲ့တော့ဒီ customer ဒီ buyer တွေဝယ်တဲ့လူတွေကဆိုချပါဆိုအဲသူတို့ကိုကျွန်တော်တို့ marketing ဆင်းတဲ့အခါမှာကျွန်တော် online page တွေကနေ marketing ဆင်းတယ်ပေါ့။ဆိုချပါဆို Facebook fan page ထောင်ထားတယ်။ဒီ online page ကနေကျွန်တော် marketing ဆင်းတယ်။ဒီ Facebook marketing ကို Google marketing ကိုကျွန်တော် marketing ဆင်းမယ်။အဲ့တော့ marketing ဆင်းလိုက်ပြီးလဲပြီးရောအဲ့ဒီမှာဒီအဲ့ဒီ shop ဝယ်တဲ့အခါမှာသူကဘယ်ကနေဝယ်လဲဆိုတော့ကိုယ့်ရဲ့ shop ကိုလာပြီးတော့မှဝယ်တယ်ဟာနော်အဲ့တော့ဒီဥစ္စာက online နဲ့ offline နဲ့ပေါင်းလို့တကယ်လို့သာကျွန်တော်တို့ကဆိုကြမှာဆိုဒီနေရာတနေရာမှာကျွန်တော်တို့ကဒီ sign တစ် sign ထောင်ထားတယ်အဲ့ဒီ sign က online marketing သူတိတတ်မလုပ်ဘူးဆိုလို့ရှိရင် तू ကဘာဖြစ်မလဲဆိုတော့သူ့ကိုသူ့ sign ရှိကိုဖြတ်သွားတဲ့လူလောက်ပဲသူ့ရှိကို visitor လာမယ်ပေါ့ဟာနော်အဲ့တော့ဒီလိုမျိုး O2 ကိုတွဲလိုက်ခြင်းအပြင် तू ဘာဖြစ်မလဲဆိုတော့သူ့ရှိကို visitor က2မျိုးလာမယ်သူ့ sign ရှိကိုလာတဲ့လူတွေလည်းပဲရှိမယ် plus ဒီ online ကနေပြီးတော့မှဒီ online ကနေ traffic ကိုကိုယ်ဆိုင်ရှိကို drive လုပ်ယူတဲ့ဟာတွေလည်းရှိမယ်ဒါနော်ဒီဥစ္စာကိုကျွန်တော်တို့က O2O business model လို့ပြောတယ်အဲ့ခါမှလည်းပဲဒီကြော်ညာပြီဆိုလို့ရှိရင်ဆိုတော့ဒီ Facebook မှာ target ကလိုလာပြီအဲ့
တော့ဒီ Facebook မှာတုံးတဲ့လူကတန်း30နီးပါးလောက်ရှိရယ်အဲ့တော့တန်း30နီးပါးလောက်မှာကျွန်တော်တို့ကဒီတိုင်းအကောင်လုံးဖြတ်ပြီးကျင်ညာလိုက်မယ်ဆိုရင်ကိုယ့်ရဲ့ကြော်ညာကကော့တောင်းကလူတို့တော့ပြမယ်ဒါပေမဲ့ကိုယ့်ရဲ့ဆိုင်ကရန်ကုန်မှာဆိုလို့ရှိရင်အဲ့ဒါတိတ်ပြီးတော့မှမထီရဘူးအဲ့တော့ Facebook မှာလည်းပဲ target ကိုအတိအကျရွေးလို့ရတယ်ရန်ကုန်မြို့ကိုပဲကျင်ညာမှာလားဒါမှရန်ကုန်မှာကိုကစမ်းချောင်းမြို့နယ်ဆိုလို့ရှိရင်ဒီစမ်းချောင်းမြို့နယ်ကိုပဲရွေးပြီးတော့မှကျင်ညာမှာလားဆိုတာ target ကိုအတိအကျကိုရွေးလို့ရပါတယ်အဲ့တော့အဲ့လိုမျိုးရွေးပြီးတော့မှကြောင်ညာမယ်ဆိုလို့ရှိရင်ဒါထိရောက်နိုင်ပါတယ်အခုဆိုရင်မြန်မာပြည်မှာဆိုလို့ရှိရင်လည်းတချို့ဒီ intermediate platform တွေရှိတယ်ပေါ့နော်သူ intermediate platform တွေဆိုလို့ရှိရင်သူတို့တွေရဲ့ business model ကဘယ်လိုလုပ်လဲဆိုတော့ဒီအဲ့ဒီဒီပုံမှန်အပြည့်ဆိုရင်ဒီ intermediate တွေကဒီ online ကနေရောင်းရတာတိတ်ပြီးတော့မှရောင်းမှုမလွယ်ဘူးမလွယ်တဲ့အခါမှာသူတို့ကဘာလုပ်လဲ online ကနေ traffic ကို generate လုပ်တယ်အဲ traffic ရောင်းလုပ်ပြီးတော့မှသူတို့အပြင်ကနေ event တွေလုပ်ပြီးတော့မှရောင်းနေပေါ့အဲ့တော့တကယ် sales pitch ကတော့တကယ်ဒီအဲ sales ဖြစ်သွားတာဒီဝင်ငွေရသွားတဲ့ဟာကတော့အပြင် event ကနေဝင်ငွေရတယ်ဒါပေမဲ့အဲ့ဒီအပြင် event ကိုလူတွေလာအောင်ကြတော့ဒီ online page ကနေမှသူက traffic တွေကိုဒီလူတွေလာ online ကနေသူ advertise လုပ်ပြီးတော့မှလုပ်ယူရဲပေါ့နော်အဲ့တော့စင်ကုန်မှာဆိုလို့ရှိရင်လည်းတချို့ဆိုင်တွေမှာဆိုရင်တချို့ cartoon လေးတွေတောင်မှထွက်တယ်ပေါ့နော်အဲ့ဒီမှာသူဆိုလို့ရှိရင်ဒီ coffee sign တစ်ခုပေါ့ coffee sign တစ်ခုဆိုလို့ရှိရင်တခြား coffee sign တွေမှာလူသိမရှိဘူးသူ coffee sign မှာလူတွေအများကြီးတန်းစီနေရတယ်ဘာဖြစ်လို့လဲဆိုတော့ तू อ่ะ तू ရဲ့ coffee sign ကို तू online မှာ page တစ်ခုတောင်းနေထောင်းလဲပြီးလဲပြီးတော့ तू coffee sign ကဒီနေ့လာမယ်ဆိုလို့ရှိရင် discount ဘယ်လောက်ရှိပါဆိုဆိုလဲပြီးလဲပြီးတော့ဒီနေ့အဲ့ဒီ discount ရှိတဲ့အချိန်တွေကို तू page ကနေ तू အများကြီးကျင်ညာလိုက်တဲ့အခါမှာ तू ရဲ့ coffee sign ကိုအပြင်မှာလူတွေလာပြီးတော့မှတန်းစီပြီးတော့မှဝယ်ကြတဲ့ဟာတွေရှိတယ်အဲ့တော့ဘေးကမှာတခြား coffee sign တွေရှိပြီးမယ် तू coffee sign ကပို့ပြီးတော့မှအောင်မြင်တာဟာကဆိုတော့ပြောတယ်ဒီ O2 ကိုပေါ့နော် online ကနေ तू traffic ကို generate လုပ်တယ်ပြီးလို့ရှိရင် sales ကိုတော့ offline ကနေ sales လုပ်တယ်ပေါ့နော်ဒါကတော့ဒီကိုရောင်းတဲ့ဒီ product တွေပေါ်မှာမူတည်ပါတယ်ခုဆက်ဆိုပြောတဲ့ဒီ cross sell လိုဟာမျိုး profit margin နဲ့ဟာမျိုးဆိုလို့ရှင်เนาะဒီလိုမျိုး O2O နဲ့သွားတာပိုကောင်းတယ်ဒါပေမဲ့တချို့ product တွေကြတော့ဒီ profit margin များတယ်အဲ့တော့ profit margin များတော့ကိုကတော့ဒီ showroom တွေလည်းအကုန်ကြမခံနိုင်ဘူးအပြင်မှာတခြားဘာ offline မှာမရှိခြင်းဘူးဆိုရင် profit margin များတဲ့ဟာမျိုးတွေဆိုလို့ရှင်เนาะဒီ offline ထားစရာမလိုဘဲနဲ့ online ကနေလည်းပဲလုပ်လို့ရပါတယ်เนาะဟုတ်ပြီနောက်တစ်ခုကဒါကတော့ဒီ Facebook နဲ့ Google နဲ့ကိုကျွန်တော်အဲနှိုင်းရှင်ကြည့်တာပေါ့နော်အဲ Facebook နဲ့ Google နဲ့ကျွန်တော်ဘယ်ဟာပိုကောင်းလဲဆိုပြီးကျွန်တော်ပြောတာတော့မဟုတ်ဘူးဘယ်ဟာပိုကောင်းလဲဆိုလို့ရှိရင်ကိုသူရနဲ့ကျွန်တော်နဲ့ debate လုပ်ရလိမ့်မယ်ဟဲ့နော်အဲ့တော့အဲဘယ်ဟာပိုကောင်းလဲပြောတာမဟုတ်ဘူးအကုန်လုံးကဒီသူ့အတာချက်နဲ့သူရှိတယ်ဟဲ့နော်အဲ့ဒါကျွန်တော်ဘလို့ဥပမာပေးခြင်းလဲဆိုတော့ကိုယ့်လက်ထဲမှာ tools နှစ်ခုရှိတယ်ပေါ့ကက်ကြီးရှိတယ် plier ရှိတယ်ကက်ကြီးက तू ဆက်ကူဖြတ်တဲ့နေရာမှာ तू ကပို့ပြီးတော့မှအဲအဆင်ပြေတယ် plier ဆိုလို့ရှိရင်တော့ तू ဝိုင်ယာကြိုးဖြတ်တဲ့နေရာမှာအဆင်ပြေတယ်ပေါ့အဲ့လိုမျိုးပဲဒီ Google နဲ့ Facebook နဲ့မှာကိုကဒီနှစ်ခုလုံးတိထားမယ်ဆိုလို့ရှိရင်ဟာငါတော့ဘလို့အချင်းနေမျိုးမျိုးမှာတော့အဲဘယ်ဟာကိုသုံးတဲ့ဘလို့အချင်းနေမျိုးမှာတော့ဘယ်တူးစ်ကိုသုံးတဲ့နဲဟာဘယ်မှာတော့ဘယ်ဟာမသုံးနေအဲ့လိုမျိုးတိထားတယ်ဆိုလို့ရှိရင်ပို့ပြီးတော့မှအဆင်ပြေတယ်ဟဲ့နော်အဲ့တော့ခုဒီမှာဆိုလို့ရှိရင်ဒီ Facebook user ကတော့28 million ဝန်းကျင်လောက်ရှိတယ်ဟဲ့နော် Facebook user 28 million ဝန်းကျင်ရှိတယ်ပြီးတော့ advertiser ကသူ့မှာအများကြီးပဲဆိုတော့ကိုသူကပြောသွားတာဆိုလို့ရှိရင် advertiser ကအဲတသန်းနီးပါးလောက်ရှိတယ်လို့ပြောတယ်ဟုတ်လားနော်အဲ့ဆိုအဲ့ဒီနှစ်ခုကိုကျွန်တော် ratio ချစီလို့ရတယ်ဟဲ့နော်အဲ့တော့ဒီကြော်ညာကဈေးနှဲခြင်းများခြင်းရဲ့ဟာကအဲ Facebook ကဆုံးဖြတ်တာမဟုတ်ဘူးဒီ market ကနေဆုံးဖြတ်သွားတာကြော်ညာတဲ့လူများတယ်ဆိုလို့ရှိရင် Facebook အဲကြော်ညာတဲ့ကုန်ကျစရိတ်ကပို့ပြီးတော့မှဈေးကြီးသွားလိမ့်မယ်ကြော်ညာတဲ့လူနှဲတယ်ဆိုရင်ကြော်ညာတဲ့ကုန်ကျစရိတ်ကပို့ပြီးတော့မှတက်တာသွားလိမ့်မယ်ဟဲ့နော်ပြီးတော့ Google ဆိုလို့ရှိရင် Google သုံးတဲ့ user အဲကျွန်တော်လွန်ခဲ့တဲ့တစ်နှစ်ခွဲလောက်ကကျွန်တော် research လုပ်ထားတဲ့ data ကတော့ 4.2 million အဲ့တော့အခုကျွန်တော်အခုအဲ 4.2 million ဆိုတော့အခုဆိုရင်ကျွန်တော်က 5 million ကိုကျန်လောက်ရှိပြီ။ဒါကြောင့်လို့ကျွန်တော်ဒီမှာ 5 million ဆိုပြီးကျွန်တော်ရေးထားတာ။အဲ့တော့မြန်မာပြည်မှာ Google သုံးတဲ့ user က 5 million ကိုကျန်လောက်ရှိတယ်။ဒါပေမဲ့ဒီ Google မှာကြော်ညာတဲ့အရေအတွက်ကဘယ်လောက်ရှိမလဲဆိုရင်ကျွန်တော် data အတိအကျတော့မသိဘူး။ဒါပေမဲ့ကျွန်တော်ခန့်မှန်းအကျေဆိုလို့ရှိရင်ကျွန်တော်ထင်တယ်ယာကနန်းလောက်ပဲရှိလိမ့်မယ်။အဲ့တော့သုံးတဲ့ user နဲ့ကြော်ညာနဲ့ကြော်ညာတဲ့ဒီ advertiser နဲ့ ratio ချလိုက်မယ်ဆိုလို့ရှိရင် Google နဲ့ Facebook နဲ့နှိုင်းယှဉ်မယ်ဆိုလို့ရှိရင် Google မှာကကြော်ညာတဲ့လူတစ်ယောက်မှာဒီအဲ user အဲကြော်ညာတဲ့လူတစ်ယောက်မှာ user ဘယ်လောက်ရှိလဲဆိုတာနဲ့ကျွန်တော်နှိုင်းယှဉ်မယ်ဆိုရင်ကြော်ညာတဲ့လူတစ်ယောက်မှာ user ကဒီ Facebook မှာဆိုလို့ရှိရင်ကြော်ညာတဲ့အဲ Facebook မှာဆိုလို့ရှိရင်ဒီကြော်ညာတဲ့လူတစ်ယောက်မှာ user ကဒီနည်းနည်းလေးပဲရှိပြီးတော့ဒီ Google မှာဆိုလို့ရှိရင်ကြော်ညာတဲ့လူတစ်ယောက်မှာဒီအများကြီးရှိနိုင်တော့ဟိုအများကြီးရှိနိုင်တယ်ပေါ့နော်အဲ့ဒါကိုကျွန်တော်ကဏ္ဍနဲ့ဒီဘယ်လိုဖြစ်လို့ကျွန်တော်အတိအကျပြောလို့မရလဲဆိုတော့ဒီ advertiser အရေးတော့ကဘယ်လောက်ရှိလဲဆိုတဲ့ data ကိုသူတို့အတိအကျမပေးဘူးဟုတ်တယ်နော်ကျွန်တော်အချမ်းမင်းပြောမယ်ဆိုလို့ရှိရင်ဆိုကြမှာဆိုဒီ Google မှာဆိုလို့ရှိရင်ကြော်ညာတဲ့ user နဲ့ advertiser နဲ့က 1:20,000 လောက်ရှိမယ်ဆိုကြမှာဆို advertiser တစ်ယောက်မှာသုံးတဲ့ user က 2,000 လောက်ရှိမယ် Facebook မှာဆိုလို့ရှိရင် advertiser တစ်ယောက်မှာသုံးတဲ့ user က 200-500 ဝန်းကျင်လောက်ရှိမယ်ပေါ့စသဖြင့်ဟုတ်နော်အဲ့တော့ဒီချိန်မှာဆိုလို့ရှိရင်ကျွန်တော်တို့က
ဒီ Google မှာကြွညာမယ်ဆိုလို့ရှိရင်ကြွညာတဲ့ user ကတိတ်ပြီးတော့မှမများသေးဘူးမများသေးဘူးဖြစ်တဲ့အတွက်ဒီချိန်မှာကြွညာမယ်ဆိုရင်နည်းနည်းလေးတတ်တာနိုင်သေးတယ်ဟုတ်တယ်နော်ဒါပေမဲ့ तू လည်းပဲတစ်ချိန်ချိန်မှာကြွညာတဲ့လူများလာတာနဲ့အများသူ့ရဲ့ကုန်ကျစရိတ်ကလည်းတဖြည်းဖြည်းများလာမှာပဲဟုတ်တယ်နော်အဲပြီးဥစ္စာနောက်တစ်ခုကကျွန်တော်တို့ကဒီ product ပေါ်မှာ level မူတည်တယ်ဟုတ်တယ်နော်အဲ့တော့ကိုယ့်ရဲ့ product က consumer product လားပေါ့ consumer ကတကယ့်ကို general user တွေပေါ့နော်ဒီ consumer product တွေဆိုလို့ရှိရင်တော့ Facebook ကပိုပြီးအသာချက်ရှိတယ်အဲ့တော့ Facebook လိုနေရာမျိုးမှာကြောင်ညာတာကပိုပြီးကောင်းတယ် consumer product တွေဆိုရင်ဆိုတော့ကိုတို့ကပြောရဲဥပမာတန်းဆိုလို့ရှိရင် diaper လို product တွေပေါ့နော်ဆက်သဖြင့်အဲ့လို product တွေမျိုးဆိုလို့ရှိရင်ဒါ Facebook ကပိုပြီးတော့မှအဲတင့်တော်တယ်အဲနောက်တစ်ခုကျတော့ဒီ B2B product တွေပေါ့ဟုတ်နော်အဲ့ဒါဆိုရင်ကျွန်တော်တို့က Google ကိုဘယ်လို user တွေသုံးလဲဆိုတော့ကျွန်တော်တို့အကြမ်းမြစ်ခံမှန်းကြည့်လိုက်မယ်ဆိုလို့ရှိရင် Google ကိုသုံးတဲ့ user တွေကျတော့ဒီအဲ office worker တွေရုံးမှာလုပ်နေတဲ့ဒီ office worker တွေကလည်းပဲအဲ employee တွေသူတို့တွေကလည်း Google သုံးကြတယ်ပြီးတော့ចောင်းသားတွေလည်းပဲ Google မှာသူတို့ဝယ်ခြင်းနဲ့သူတို့သိခြင်းနဲ့ information တခုခုကို Google မှာ share ကြတယ်ပေါ့ဟုတ်နော်အဲ့တော့အဲ့လိုမျိုးဒီလူတွေကနေသုံးတာဖြစ်တဲ့အတွက်ပြီးလို့ရှိရင်လုပ်ငန်းရှင်တွေလည်းပဲဒီ Google မှာသူတို့လူခြင်းနဲ့ဟာကို share ကြတယ်အဲ့တော့ကိုယ့်ရဲ့ product က B2B product လို့ဟာမျိုးဆိုလို့ရှိရင်เนาะ Google မှာလည်းပဲတွေ့ပြီးတော့မှចောင်းညာတင်တယ်ဒီ consumer product လိုမျိုးဆိုလို့ရှိရင်တော့ Facebook ကိုအဓိကထားတင်တယ်ဟုတ်လားနော်အဲ့တော့နှစ်ခုလုံးကတော့အတတတအနေတည်းရှိတယ်ဆိုတော့ပြောသူကိုယ့်ရဲ့ requirement မှာမူတည်ပြီးတော့မှဒီ tools နှစ်ခုလုံးကိုအဆင်ပြေသလိုမျှပြီးတော့မှသုံးလို့ရတယ်ဟုတ်ပြီအဲ့တော့ကျွန်တော်အနေနဲ့ဒီနေ့ဒီ Google marketing ကိုပဲကျွန်တော်အဓိကပြောချင်တယ်အဲ့တော့ Google marketing ဆိုလို့ရှိရင် Google marketing ဆိုလို့ရှိရင်ပြောလိုက်ပြီဆိုလို့ရှိရင်ကျွန်တော်အဓိကအကြောင်းအရာ၃ခုကျွန်တော်အကြမ်းမြင့်လောက်တည်တင်တယ်ပေါ့အဲ့ဒါကဘာလဲဆိုတော့ကျွန်တော်ဒီ keyword research ပေါ့ဟုတ်နော် keyword research ကဲ SEM နဲ့ SEO ပဲပေါ့အဲ့တော့ keyword research ဆိုတာဘာလဲဆိုတော့ကျွန်တော်ဒီ Google မှာကျွန်တော်တို့တစ်ခုခုရှာလိုက်ပြီပေါ့အဲ့တော့ Google မှာကျွန်တော်ရှာလိုက်တဲ့စာလုံးကိုကျွန်တော်တို့ keywords လို့ပြောတယ်ဆိုကြမှာဆိုကျွန်တော်တို့ Google မှာကားဝယ်စင်းတဲ့လူတစ်ယောက်က buying cars in Myanmar အဲ့ဆိုရင် buying cars in Myanmar ဆိုတဲ့ဟာကဒီ keywords ပဲအိမ်ဝယ်စင်းတဲ့လူတစ်ယောက်က buying condos in Myanmar ဒါတွေက keywords ပဲအဲ့ဒါဆိုရင်ဒီဟာတွေကိုကျွန်တော်တို့က research လုပ်လို့ရတယ်အဲ့တော့ကျွန်တော်တို့ကဒီ Google မှာရှာပြီဆိုရင်ဆိုကြမှာဆိုဒီကိုကကားရောင်းနေပေါ့ဒါမှမဟုတ်ကိုကဟိုတယ်လုပ်ငန်းလုပ်တယ်အဲ့တော့ကိုယ့်ရဲ့ဟိုတယ်ကပသိမ်မှာဆိုလို့ရှိရင်ဟိုတယ်ဆင်ပသိမ်ဆိုပြီးရှာလိုက်လို့ရှိရင်ကို့ပသိမ်ဟိုတယ်ကထိတ်ဆုံးမှာပေါ်လာတယ်ဆိုလို့ရှိရင်ကို့ business ကအဲ့ကနေဒီ customer တွေအများကြီးရနိုင်တယ်ဟုတ်နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့က bag keywords ကိုရှာတဲ့လူဘယ်လောက်များလဲရန်ကုန်က bag keywords ကိုရှာတဲ့လူဘယ်လောက်များလဲမန္တလေးမှာ bag keywords ကိုရှာတဲ့လူဘယ်လောက်များလဲအဲ့လိုမျိုး data တွေ research လုပ်တာကို keyword research လို့ခေါ်ပါတယ်ပြီးဆိုနောက်တစ်ခုကတော့ SEM ပေါ့ search engine marketing search engine marketing ဆိုတဲ့ဟာကကျွန်တော်တို့ကဒီ Google မှာတခုခုရှာလိုက်ပြီဆိုရင်ထိတ်ဆုံးမှာပေါ်အောင်ကျွန်တော်တို့ဒီ Google ကိုပတ်စံပေးပြီးတော့မှဒီကြောင့်ညာပေါ်ရဲရအောင် SEM search engine marketing လို့ခေါ်တယ်။နောက်တစ်ခုကျတော့ SEO search engine optimization ကျတော့ထိတ်ဆုံးမှာပေါ်အောင် Google ကိုကျွန်တော်ကပတ်စံတပြားမှာပေးစရာမလိုဘူး။ဒါပေမဲ့ပစားတပြားမှာပေးစရာမလိုပေမဲ့ကိုယ့်ရဲ့ website ကို Google ရဲ့ formula တွေနဲ့ညီအောင်ကျွန်တော်တို့ကဒီ SEO search engine optimization လောက်ထားရတယ်ပေါ့နော်။အဲ့တော့အဲ့လိုမျိုးလုပ်ပြီးတော့မှဒီ Google ပတ်စံပေးစရာမလိုဘဲနဲ့ထိတ်ဆုံးမှာပေါ်အောင်လုပ်တဲ့ဟာကို SEO လို့ခေါ်တယ်။အဲ့ဒါဆိုရင်ကျွန်တော်တို့ search engine မှာဆိုလို့ရှိရင်ဒီ Google တို့ Yahoo တို့ Bing တို့ကျွန်တော်တို့အများကြီးရှိတယ်ပေါ့နော်အဲ့ဒီ search engine optimization ကတော့ organic လို့ခေါ်တယ် organic ဆိုတဲ့ဟာကသူ့မျိုးစာကြွေးမထားဘူးပတ်စံပေးမထားဘူး SEM ကတော့ search engine marketing သူ့ inorganic ဒါကတော့သူ့ကိုပတ်စံပေးထားတဲ့ဟာပေါ့နော်ကျွန်တော်ဒီမှာဆိုရင်ကျွန်တော် example အနေနဲ့ဒီ screenshot မှာကျွန်တော်ပြထားတယ်ဒီမှာဆိုရင်ကျွန်တော်မြန်မာ handicraft ဆိုပြီးရှာလိုက်မယ်ဆိုလို့ရှိရင်ဒီဘက်ဘက်နားလေးမှာ AD ဆိုတဲ့ box လေးနဲ့ပေါ်လာတယ်ဒါဆိုလို့ရှိရင် Google ကဒါပတ်စံပေးထားတဲ့ကြော်ညာ Google ကလစ်တစ်ချက်နှိပ်ဖို့အတွက်ကျွန်တော်တို့က20 cent နဲ့ 50 cent နဲ့အဲ့လိုမျိုးကျွန်တော်တို့ပေးထားတယ်အဲ့လိုမျိုးပေါ်တဲ့ဟာကိုဒါ SEM လုပ်ထားတာ search engine marketing လုပ်ထားတယ်လို့ပြောတယ်အောက်ဘက်မှာမြန်မာ handicraft.com တို့ဘာလို့အောက်ဘက်မှာပေါ်တဲ့ဟာတွေကြတော့ဒါ SEO လုပ်ထားတာ search engine optimization Google ကိုပတ်စံပေးစရာမလိုဘူးအဲ့နော်အဲ့တော့ဒီလို business တွေကဘလို့မြန်မာပြည်မှာဆိုရင် SME တွေအနေနဲ့ဆိုရင်ဘလို့ business တွေအတွက်ပို့ပြီးတင့်တော်လဲဆိုတော့အဲဆိုကြမှာဆိုကိုယ့်လုပ်ငန်းက travel and tour လုပ်တယ်ဒီ hotel နဲ့ပတ်သက်တဲ့ဟာတွေလုပ်တယ်စသဖြင့်ပြီးလို့ရှင်ကိုယ့်လုပ်ငန်းကမြန်မာပြည်မှာရှိနေတဲ့ foreigner တွေကို target ထားခြင်းတယ်အဲ့လိုမျိုးဆိုလို့ရှင်မြန်မာပြည်မှာရှိတဲ့ foreigner တွေကလည်းပဲသူကတခုလိုချင်ပြီဆို Google မှာ share ကြတာများတယ်အဲ့နော်အဲ့တော့သူကဆိုကြမှာဆိုမြန်မာပြည်မှာ handicraft ကိုပဲခြင်းတယ်မြန်မာ handicraft ဆိုပြီး share လိုက်တယ်ကိုယ့် business ကိုထိတ်ဆုံးမှာပေါ်အောင်ကိုကလုပ်လို့ရတယ်ဒါမှမဟုတ်ကိုကကိုယ့်လုပ်ငန်းကိုကိုကနိုင်ငံတကာကိုယ့်လုပ်ငန်းကိုရောင်းတဲ့ product ပေါ့ဒီ handicraft product တွေကိုကိုကနိုင်ငံတကာအတိဖြန့်ညင်တယ်ကိုကိုယ်တိုင်နိုင်ငံတကာအတိဖြန့်ပြီးတော့မှရောင်းကျင်တယ်ဆိုရင်ဆိုကြပါစို့ကိုယ့် product ကိုဂျပန်ကိုကိုကပို့ကျင်တယ်အဲ့တော့ဂျပန်ကလူကမြန်မာပြည်က handicraft ကိုလိုချင်ပြီဆိုရင်သူဘယ်လိုရှာမလဲမြန်မာ handicraft ဆိုပြီးရှာမယ်အဲ့တော့မြန်မာ handicraft ဆိုပြီးရှာလိုက်လို့ရှိရင်ကိုယ့် website ကိုထိတ်ဆုံးမှာပေါ်အောင်လုပ်ပေးလို့ရတယ်ဟုတ်လားနော် Google ကိုဟုတ်ပြီကလစ်တစ်ချက်နဲ့ငါ $0.5 ပေးမယ်ဆိုပြီးပြောလိုက်လို့ရှိရင်ဂျပန်လူကဒီမြန်မာ handicraft ဆိုပြီးရှာလိုက်ပြီဆိုရင်ကို website ကိုထိတ်ဆုံးမှသူပေါ်ပေးလိုက်မယ်အဲ့ဒါဆိုရင်ကိုကလစ်တရာနှိပ်မယ်ဆိုရင်လို့ရှိရင်တော့ကိုကအဲကလစ်တရာနှိပ်တဲ့လူရှိတယ်ဆိုရင်
ကိုကကျောင်းညာကဒေါ်လာ50ဒေါ်လာကုန်မယ်ဒါပေမဲ့ clip တရားမှာ customer 5ယောက်ရတယ်ဆိုလို့ရှိရင်အဲ့ဒီ customer 5ယောက်က50ဒေါ်လာမြတ်မကအများကြီးပြန်ပြီးတော့မှရနိုင်တယ်เนาะဒါကြောင့်မလို့ဒါ business nature ပေါ်မှာမူတည်တယ်အဲ့တော့ဒီGoogle marketing ကဘယ်လိုဟာမျိုးတွေအတွက်တင်တော်လဲဆိုတော့ပြောရဲ travel into community တွေဒီ hotel တွေပြီးတော့နိုင်ငံခြားကို export လုပ်ချင်တဲ့ community တွေအနေနဲ့ဆိုလို့ရှိရင်ကိုကိုယ်တိုင်ဒီလိုမျိုး SEO SEM နေလုပ်ပြီးတော့မှဒီ marketing လုပ်မယ်ဆိုလို့ရှိရင်ပို့ပြီးတော့မှထီအောင်မှုရှိနိုင်တယ်เนาะအဲ့တော့ခုဒီမှာဆိုရင်ဒီအပေါ်ဟာကဒီ click တစ်ချက်နဲ့ရင်ဘယ်လောက်ပေးမယ်ဆိုပြီးတော့မှ paper click အနေနဲ့ကျွန်တော်တို့က Google ပေးထားတာအောက်ဘက်ကဟာက SEO ဒီ organic လို့ပြောလို့ရတယ်เนาะဟုတ်ပြီအဲ့ဒါဆို keyword research ကိုကျွန်တော်တို့ဘယ်လိုလုပ်လို့ရလဲဆိုတော့ဒီမှာဆိုရင်ကျွန်တော်အဲ့ဒီ link ကိုကျွန်တော်ပေးထားတယ်အဲ keyword2.io ရှိတယ်နောက်တစ်ခုကတော့ google.com/advance ပေါ့ advance ကတော့နည်းနည်းလေးပိုခက်တယ်ဒါပေမဲ့ကိုကိုယ်တိုင်အဲ subscribe account နဲ့လူဆိုလို့ရှိရင်ကိုကိုယ်တိုင် account ဖွင့်ပြီးတော့မှလုပ်လို့ရတယ်ဒါနော်ဒီ google.com/advance မှာဒီ advance account ဖွင့်ပြီးတော့မှအဲ့ကနေကိုက keyword research လုပ်လို့ရတယ်ပြီးတော့ကိုကိုယ်တိုင်အဲ account တွေဘာတွေမဖွင့်ရင်တခါတည်းတန်းပြီးတော့မှသိကျင်တယ်ဆိုလို့ရှိရင်ဒီ keyword2.io ဆိုပြီးတော့မှဒီအဲ့ဒီ website ကနေတွတ်ပြီးလုပ်လို့ရတယ်ဟုတ်တယ်နော်ဒါကကိုကိုရိုင်း keyword research လုပ်တာအဲ့တော့ဘာမှလဲဆိုတော့ကျွန်တော်တို့ဒီအဲ business တခုလုပ်မယ်ဆိုရင်အရင်ဆုံးဘာလုပ်ရလဲဆိုတော့ research အရင်လုပ်ရတယ်ဟုတ်နော်အဲ့တော့ဒီ offline business တွေမှာဆိုရင်လည်းအဲ့လိုပဲငါအခုလုပ်ငန်းတခုလုပ်မယ်ဆိုရင်ဒီငါလုပ်ငန်းကိုကြိုက်တဲ့လူကဘယ်လောက်ရှိလဲဘယ်အသက်အရွယ်တွေလဲအဲ့ဒါကိုကျွန်တော် market research လုပ်တယ်ပေါ့အဲ့ဒီလိုမျိုးပဲကျွန်တော်ဒီ online မှာ business တခုလုပ်ပြီဆိုရင်လည်း research လုပ်ရတယ်research လုပ်မယ်ဆိုရင် Facebook မှာလည်းပဲ research လုပ်လို့ရတယ်ဒီ Google မှာလည်းပဲလုပ်လို့ရတယ်အဲ့တော့ Facebook မှာဆိုလို့ရှင်လည်းဒီ advertiser account ဖွင့်ပြီဆိုလို့ရှင်အသက်ဘယ်မျိုးမှာအသက်ဘလောက်ကြားရှိတဲ့လူကဘလောက်လဲစသဖြင့်ပေါ့နော်အဲ့လိုမျိုး research လုပ်လို့ရတယ်လို့ဒီ Google မှာလည်းပဲဒီလိုမျိုး research လုပ်ရတယ်အဲ့တော့အဲ့လို research လုပ်ခြင်းအပြင်ဆိုကြတော့ဘယ် keywords ကို share တဲ့လူကဘလောက်ရှိလဲဒီလမှာဘလောက် share လဲနောက်လမှာဘလောက် share လဲအဲ့ data တွေကိုဒီ website နှစ်ခုကနေ तू ကအတိအကျပေးတယ်ဟုတ်တယ်နော်အဲ့တော့ကိုက credit card ထည့်မထားဘူးဆိုတော့အတိအကျမပေးဘူး तू က range နဲ့ပေးတယ်ပေါ့ဒါပေမဲ့ကိုကအဲ့လိုတည်ခြင်းအပြင်ကိုက decision ချတဲ့အခါမှာကျွန်တော်တို့က experience တကူတည်းကနေချတာမဟုတ်ဘဲနဲ့ data ဝမူတည်ပြီး decision ချတဲ့အခါမှာပို့ပြီးတော့မှ decision ချဖို့အတွက်အများကြီးအထောက်အကူဖြစ်တာလည်းရှိရတယ်။ဒါကြောင့်မလို့ဒီ keyword research ကဒီ online ဒီကိုကဒီ online field ကိုလာတော့မယ် Google marketing လုပ်တော့မယ်ဆိုလို့ရှိရင်ဒါ keyword research ကအင်မတန်အရေးပါပါတယ်။ဒါနော်ဒါဆိုရင်ကျွန်တော် example နဲ့ကျွန်တော်ပြထားတယ်။ဒါ keyword research ကျွန်တော်လုပ်ပြထားတယ်ရာအဲဒါက2016မှာတော့အတူတူစင်ဘာမာ travel ဆိုပြီးရှားတဲ့လူက9300ရှိတယ်မြန်မာတောဆိုပြီးရှားတဲ့လူကအဲ4350ရှိတယ်ပြီးရင်ဘယ်လမှာဘယ်လောက်ရှားလဲဆိုတဲ့ data တွေပါသူကဒီလိုမျိုးပြနေတယ်ကိုအဲ့လိုမျိုးပြနေခြင်းအပြင်ဟုတ်ပြီအဲ့ဆိုကို travel to company လုပ်တယ် hotel လုပ်တယ်ဆိုလို့ဟာငါ keywords ကို target ထားတင်လဲဘယ်လမှာလူတွေအရှာများလဲစသဖြင့်ဒီ data တွေကကိုစွန့်မဲ့ချက်ချဖို့အတွက်အများကြီးအထောက်အကူပေးနိုင်တယ်ပြီးအဲ့ခါမှာဒီ advance မှာဆိုလို့ရှိရင်သူနဲ့ပတ်သက်တဲ့တိရ time save တွေရှိတယ်ပေါ့နော်အဲ့ဒါကတော့ဒီ CTR ပေါ့ click through rate ပေါ့ click through rate ဆိုတဲ့ဟာကကိုကြွညာဘယ်နှခါပြလို့ရှိရင် click ဘယ်နှခါနှိပ်လဲပေါ့ဒါနော် click through rate ကဆိုကြတော့ 10% ဆိုလို့ရှိရင်ကြွညာအချိန်တရာပြတယ်ဆိုလို့ရှိရင် click 10%နှိပ်တယ်ပေါ့ impression ဆိုတဲ့ဟာတွေကဘာလဲဆိုတော့ဒီကြွညာပြတဲ့အချိန်ကြီးအတွက် CPC ဆိုတာ cost per click ပေါ့ click တစ်ချက်မှာကုန်ကျစရိဘယ်လောက်ရှိလဲပေါ့ကို website ကိုလာဖို့အတွက် click တစ်ချက်နှိပ်တဲ့ဟာအခါမှာကိုက50 cent ပေးလိုက်ရတယ်ဆိုလို့ရှိရင်ဒီသူ့ရဲ့ cost per click ကဒါ50 cent ပေါ့ $0.5 ပေါ့ဟုတ်နော်ဟုတ်ပြီနောက်ထပ်တစ်ခုကဒီ SEO ပေါ့ဟုတ်နော်အဲ့တော့အချိန်ကဘယ်လောက်ကျန်သေးလဲဆိုတော့ခဏနောက်ထပ်တစ်ခုကကျွန်တော်တို့ဒီ SEO အဲ့တော့ SEO ဆိုတဲ့နေရာမှာကျွန်တော်တို့ SEO လောက်ရမယ့်ဟာတွေကဒီသူ့ step တွေကတော့အများကြီးပဲကျွန်တော်အဲ့ဒီ SEO ပြောမယ်ဆိုလို့ရှိရင်သူ့တကတစ်ရက်နှစ်ရက်လောက်ကုန်သွားလိမ့်မယ်ဟုတ်လားနော်အဲ့တော့ SEO ကျွန်တော် SEO ဆိုတာသူ search engine optimization ပေါ့နော်ကျွန်တော်တို့ဒီအဲ Google ကနေထိတ်ဆုံးမှပေါ်ဖို့အတွက်သူစဉ်းစားတဲ့ formula သူစဉ်းစားတဲ့ algorithm တွေရှိတယ်ဟုတ်နော်အဲ့ခါမှာသူစဉ်းစားတဲ့ဘောင်ထဲမှာဝင်အောင်ကို website ကိုပြင်ပေးရတာပေါ့ဟုတ်နော်အဲ့ခါမှာကျွန်တော်အဲ့ဒီ SEO မှာကျွန်တော်အဲ့ဒီဘောင်တအားကျတဲ့တခြား SEO မပြောတော့ဘဲနဲ့ကျွန်တော်တို့ဒီ local SEO ဆိုတဲ့ဟာလေးကိုကျွန်တော်အဓိကပြောချင်တယ်ဘာဖြစ်လဲဆိုတော့ကျွန်တော်တို့ဒီ Google မှာတခုခုရှာလိုက်ပြီဆိုလို့ရှင်ဒီ local SEO ဆိုတဲ့ဟာကသူကဘာလဲဆိုတော့ကျွန်တော်တို့ဒီနေရာပေါ်မူတည်ပြီးရှာတဲ့ဟာတွေပေါ့ဟုတ်နော်ဆိုကြောင့်ဆိုကျွန်တော်တို့ဒီရန်ကုန်မှာဆိုလို့ရှင် hotels in ရန်ကုန်ဆိုပြီးရှာလိုက်လို့ရှင်ဒါကနေရာပေါ်မူတည်ပြီးပေါ့အခုဆိုရင်ကျွန်တော်ဆိုရင်ဒီမှာရှာပြထားတယ်ဒါဆိုရင် hotels in ပသိမ်ဆိုပြီးကျွန်တော်ရှာလိုက်တယ်ဟုတ်နော်အဲ့တော့ hotels in ပသိမ်ဆိုပြီးရှာလိုက်တယ်ဆိုလို့ရှင်ပသိမ် hotel ကိုသူကဒီလိုမျိုးထိတ်ဆုံးမှပေါ်လာတယ်အဲ့တော့ဒီလိုမျိုးပေါ်အောင်ဒါက local SEO လုပ်ထားတာဟုတ်နော်နောက်တစ်ခုကဒီမှာဆိုရင်ဒီ decoration company in ရန်ကုန်ဆိုပြီးရှာလိုက်တယ်အဲ့တော့ decoration company in ရန်ကုန်ဆိုပြီးရှာလိုက်လို့ရှင်ကိုယ့်ရဲ့အဲ့မှာ decoration company တွေကဒါထိတ်ဆုံးမှပေါ်လာတယ်အဲ့ဆိုအဲ့လိုမျိုးပေါ်လာပြီဆိုလို့ရှင်အဲ့ဒီမှာ click နှိပ်ဖို့အတွက်ကိုက chance များတယ်အဲ့
အဲ့တော့နော်အဲ့တော့ဆက်စပ်ကျွန်တော်ပြောခဲ့တယ်ဒီ Google နဲ့ Facebook Marketing မှာနှစ်ခုစလုံးမှာသူအသာကျတဲ့သူရှိတယ်အဲ့တော့ Facebook မှာကျွန်တော် boost လုပ်တဲ့အခါမှာကျွန်တော်တို့က boost အမြဲတမ်းလုပ်နေရတယ် boost မလုပ်ဘူးဆိုလို့ရှိရင်တိတ်ပြီးတော့မှဒီအဲကိုရှို traffic တိတ်မလာတော့ဘူးပေါ့နော်အဲအဲ့ဒါဟာရှိတယ်ဒါပေမဲ့သူ့မှာကျွန်တော် consumer သူ့မှာ audience ပုံများတယ်အဲ Google မှာကျွန်တော်ခုဆိုရင်ဒီမှာဆိုရင်ဒီ Google local SEO ကိုလှုပ်ချင်အပြင် local SEO ရဲ့အသာကျကပါလဲဆိုတော့ဒီလိုမျိုးထိဆုံးရောက်လာပြီဆိုလို့ရှိရင် local SEO ကိုလှုပ်ထားလို့ထိဆုံးရောက်လာပြီဆိုရင်အဲ့မှာကိုကပတ်စံတပြားမှမကုန်ဘူးဟုတ်နော်ဆက်သွား SEO မလုပ်တဲ့ဆိုရင်တော့ဒါ Google ပတ်စံပေးရတယ်ဒီ local SEO ကိုလှုပ်တာကပတ်စံတပြားမှပေးစရာမလိုဘူးတပြားမှပေးစရာမလိုဘဲနဲ့ဒီမှာ decoration company in Yangon ဆိုပြီးရှာလိုက်တယ်ကိုက local SEO ကိုလှုပ်ထားတယ်ထိဆုံးမှဒီလိုမျိုးပေါ်လာပြီဆိုလို့ရှိရင်အဲ့ဒါကိုကပတ်စံတပြားမှမကုန်ဘဲနဲ့ဒီကနေကိုက traffic ရလိုက်တယ်ဟုတ်နော်အဲ့ကမှဒီလိုမျိုးရှာတဲ့လူတွေကဘာလဲဆိုတော့ကျွန်တော်တို့ဒီ sales fan နဲ့အရာဆိုလို့ရှိရင်ကျွန်တော်တို့က layer အမျိုးမျိုးရှိတယ်အပေါ်ဆုံးကဆိုချင်ပါစို့အပေါ်ဆုံးမှာကသူကအဲ့ဒီမှာ awareness ပေါ့အင်းဆုံး awareness ကတည်တာမယ်ပြလို့ရှိရင် interest design ရပြီးတော့မှ action လာတာလေအဲ့တော့အဲ့ခါမှာကျွန်တော်တို့ကဒီလူတွေကဘယ်လိုလူတွေလို့ပြောလို့ရလဲဆိုတော့တကယ် interest ဖြစ်တဲ့လူတွေ design ဖြစ်တဲ့လူတွေတကယ်ဝယ်စင်နေတဲ့လူတွေ decoration company ရန်ကုန်ဆိုပြီးရှာတာကဘယ်လိုလူလဲဆိုတော့ decoration service အချင်တဲ့လူတွေကရှာမှာအဲ့ခါမှာအဲ့လိုမျိုးလူ၁၀ယောက်ရှာပြီးဆိုလို့ရှိရင် customer တစ်ယောက်နှစ်ယောက်လောက်ရဖို့ကပိုများတယ်ဟုတ်နော်အဲ့ဆိုရင်လူကလူကအစီကိုလှုပ်ထားခြင်းအပြင်ကိုကိုညာစီတက်တက်တာနဲ့ကိုရှိကို traffic တွေရနိုင်တယ်ဟုတ်နော်အဲ့တော့အဲအဆိုလူကအစီကိုဘယ်လိုလုပ်မလဲဆိုလို့ရှိရင်ကျွန်တော်တဘောတရား link ကိုပဲကျွန်တော်ပေးလိုက်မယ်ဒါမှဆိုရင် google.com/business ကိုသွားပါ google.com/business နဲ့ကိုသွားပြီးကိုယ်မှာ gmail account ရှိတယ်ဆိုရင်ကို gmail account နဲ့ဖွင့်လိုက်ပြီးလဲပြီးအဲ့ဒီထက်မှာကိုယ့်ရဲ့ business name နဲ့ business description နဲ့ address တွေကိုရိုက်ထည့်လို့ရတယ်ဟုတ်တယ်နော်အဲ့ခါမှာနည်းနည်းလေး trick လေးနည်းနည်းရှိတာကအဲကွန်ပျူတာနဲ့လုပ်လို့ရတယ်ဖုန်းနဲ့လုပ်လို့ရတယ်ဒါပေမဲ့ကွန်ပျူတာနဲ့လုပ်မယ်ဆိုလို့ရှိရင်ကိုယ့်ရဲ့လိပ်စာကို तू ကအဲဒီလိစာမှန်လားမမှန်လား तू မသိဘူးမသိတဲ့အခါမှာတစ်ခါလေ Google ကနေပင်နံပါတ်ပို့တာလည်းရှိတယ်ပင်နံပါတ်ပို့ဖို့အတွက်နှစ်ပတ်လောက်ကြာတယ်တစ်ခါလေပင်မပို့ဘူးဆိုလို့ရှိရင်တစ်ခါလေအဲ့ဒီ business ကအဲတကယ် verify မဖြစ်တော့ဘူးပေါ့နော်အဲ့တော့ဖုန်းနဲ့လုပ်လို့ရှိရင်ကိုကအဲ့ဒီ business နေရာမှာဖုန်းနဲ့လုပ်တယ်ဆိုလို့ရှိရင်เนาะအဲဖုန်းကျတော့သူ့ရဲ့ location ကို Google ကသိတယ် Google ကသိတာဖြစ်တဲ့အတွက်ဖုန်းနဲ့လုပ်လို့ရှိရင် तू ကပင်နေပါလေမပို့ဘဲနဲ့ approve ဖြစ်ဖို့ chance ပိုများတယ် approve ဖြစ်ဖို့ပိုမြန်တယ်ပေါ့ဟုတ်နော်အဲ့တော့ကျွန်တော်ဒါကိုကျွန်တော်အသေးစိတ်မပြောတော့ဘူး google.com/business ကိုသွားပြီးတော့မှကိုယ့်ရဲ့ Google account နဲ့ account ဖွင့်ပြီးဆိုရင်ကိုယ့်ရဲ့ business name နဲ့ description နဲ့ address တွေရိုက်ထည့်ပြီးဆိုလို့ရှိရင်အဲ now အဲ့ဒါဆိုလို့ရှိရင်ကိုယ့် business က Google ထဲမှာဝင်သွားပြီအဲ့တော့ဝင်သွားပြီဆိုလို့ရှိရင်နောက်တစ်ပတ်နှစ်ပတ်လောက်နေလို့ရှိရင်အဲ့ဒီ keywords နဲ့ရှာကြည့်လို့ရှိရင်ကိုယ့် business ကိုဆက်သွားလို့မျိုးမြင်နေရလိမ့်မယ်ဟုတ်ပြီနော်ဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်အခုနေကောင်းချောင်းအနေနဲ့ကျွန်တော်ပြောမယ်ဆိုလို့ရှိရင်ဒီ Google နဲ့ Facebook နဲ့ကနှစ်ခုလုံးမှာအသာကျအနေနဲ့ရှိတယ် tools တွေမတူအဲ့တော့နှစ်ခုကို business ပေါ်မူတည်ပြီးနှစ်ခုလုံးကိုမျှပြီးတော့မှာသုံးတင်တယ်ဟုတ်နော်အဲ့တော့ကို B2B နဲ့ပတ်သက်တဲ့ဟာတွေဆိုတချို့ကိစ္စတွေမှာဆိုရင်ဒါ Facebook မှာသုံးပြီးတချို့ကိစ္စတွေမှာဒါ Google မှာသုံးပေါ့နော်အဲ့တော့ကိုကဒီအဲ platform နှစ်ခုလုံးရဲ့အသာကျအနေနဲ့တွေကိုသိထားခြင်းအပြင်ဘယ်ချိန်မှာဘာသုံးတင်တယ်ဆိုတာကိုကကောင်းကောင်းဆုံးဖြတ်လို့ရပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကိုယ်တော်မင်္ဂလာပါဟုတ်ကဲ့မင်္ဂလာပါကျေးဇူးအများကြီးတင်ပါတယ်နော် share သွား topic တွေလည်းအရင်ရန်ကောက်ပါတယ်နော်ဟိုအားလုံးနောက်ထပ်ကြာ SME လုပ်ငန်းရှင်တွေနော်ကျွန်တော် Google မှာဘယ်လို business ထောင်းမလဲဆိုတော့ပြလို့ရှိရင်ကိုဦးပြည့်ကနှ share သွားဒီ O2O ပေါ့နော် online နဲ့ offline နှစ်ခုတွဲပြီးတော့မှချိတ်ဆက်ပြီးတော့နော် customer ကိုယ့်ရဲ့ website ကိုလာမယ်လာပြီးလာတဲ့ customer အပြင်မှာဆက်ပြီးရောင်းနိုင်ဦးလို့နီးလန်းလေး share ပြီးသွားတယ်နော်ပြလို့ရှိရင်တကယ်ဒီကို website ထောင်းမယ်ဆိုလို့ရှိရင်လည်းဘယ်လို keyword တွေ share ရ tools တွေ share ရဆိုတာနော် self study လုပ်နိုင်မယ်ဆိုရင်ဒီကိုပြည့်ပေးလိုက်တဲ့ link တွေတော်တော်များနေကျွန်တော်တို့ဒီအောင်မြောင်လုပ်လို့ရပါတယ်လုပ်ငန်းတစ်ခုကိုဆိုတော့ကျွန်တော်ဒီ session လေးဟာတော့ကျွန်တော် Q&A session လေးကျွန်တော်ဆက်ပြီးတော့ရှိပါတယ်ကျွန်တော်ကိုယ့်လုပ်ငန်းအတွက်တကယ်လို့ major ရှိတယ်ဟိုက Google marketing နဲ့ Google advertising နဲ့ major ရှိတယ်တောင်းမို့ဒီ Facebook marketing နဲ့အပိုင်းနဲ့ major ရှိဆိုလို့ရှိရင်လေကျွန်တော်အောက်မှာ comment လေးရေးပြီးတော့ပါတော့ကျွန်တော် comment လေးစောင့်ပြီးပါတစ်ခါကျရင် zone ကကျွန်တော်အခုပြောနေချင်ကြတယ်အခုအားလုံးမိတ်ဆွေတို့နားထောင်နေတဲ့အချိန်ဆိုရင်15 second နဲ့ second 20ကြာကြာတက်ပါနော်အဲ့ဒါကြောင့်ကျွန်တော်နည်းနည်းလေး second 20တော့ပူပြီးစောင့်ပြီးပါမယ်ဆိုတော့ကိုမေးချင်တဲ့အကြောင်းအရာရှိတယ်ဆိုလို့ရှိရင်ကျွန်တော်အောက်မှာ comment လေးရေးပြီးတော့ပါကျွန်တော်ကိုပြည့်ဖြစ်စေတောင်းမို့ရှိရင်တချို့မေးခွန်းတွေကျွန်တော်နဲ့ kajian ဆိုရင်ကျွန်တော်ဖြေပြီးပါမယ်နော်အားလုံးကျေးဇူးတင်ပါတယ်ဆိုတော့ကျွန်တော်ဒီအခု question answer session လေးစပြီးပါမယ်ကျေးဇူးတင်ပါတယ်ကိုစင်မင်းရပါတယ်မြတ်ဖူးပွင့်စံကျေးဇူးပါတဲ့ကိုပြည့်ဟိုကယ်လာရီဗျူလေးကျွန်တော်ပြောင်းမယ်အဲကို LSO ကေရီယာကိုချ်လုပ်ငန်းအတွက်ဆို keyword ဘယ်လိုရှာရမလဲကိုပြည့်အဲ့လေးတစ်ချက်တော့အကူအညီဖြည့်ချပေးပါအောင်ကိုနော်ကေရီယာကိုချ်လုပ်ငန်းအတွက်ဆိုရင်ဒီ Google ထဲမှာနော် keywords ကိုဘယ်လိုရှာရမလဲဟုတ်ကဲ့ပါအဲ့ဒါ career coach လုပ်ငန်း address ဆိုလို့ရှိရင်ကျွန်တော်ကို screen တစ်ချက်လောက်ကျွန်တော် share လိုက်ပါမယ်အဲ့
တော့အခုဒီမှာစဉ်းစားကျွန်တော်ပြောတဲ့ဒီ keywordtools.io ကျွန်တော်တွားလိုက်တယ်အဲ့တော့အဲ့ဒီမှာကျွန်တော် carrier ပေါ့အဲ့တော့ carrier coach ဆိုတော့ကျွန်တော်ဒီ keywords တိုင်းရှာတဲ့လူကတော့ဒီတိုင်း quality ရှာခြင်းမှာတော့ရှာမယ်ပေါ့နော်အဲ့တော့အခုဒီမှာဆိုရင်ကျွန်တော်ဒီ carrier coach ဆိုပြီးတော့စလုံးနဲ့အဲ့ဒီမှာဒီစလုံးကိုကျွန်တော်ရိုက်လိုက်မယ် keyword ရိုက်လိုက်ပြီးလဲပြောဒါ back country လဲဆိုတော့ဒီဘက်မှာရွေးလို့ရတယ် default ကတော့ကိုယ့်ရဲ့ country ဒီမြန်မာပြည်ရဲ့အာကိုသူက default ရွေးထားပြီးသားကိုကစင်ကာပူမှာဆိုလို့ရှိရင်ကိုကဒီစင်ကာပူဆိုတဲ့ဟာကိုရွေးလို့ရတယ်ဒါမှဆိုရင်ကျွန်တော်စင်ကာပူဆိုတဲ့ဟာကိုကျွန်တော်ရွေးကြည့်မယ်စင်ကာပူကျွန်တော်ရွေးလိုက်မယ်ပြီးတော့ကျွန်တော် search ဆိုပြီးကျွန်တော်ရှာကြည့်လိုက်မယ်အာ sorry သူကဓမ္မဆိုရင် search for English keywords အဲ့တော့ကျွန်တော်ကအခုလောလောဆယ်ဒီမှာတော့ကျွန်တော်ကသူရှိမှာအကောင့်ဖွင့်မတာဘူးအရင်တော့ဆိုတော့ तू ကဒီဟာကို तू က free ပေးတယ်အခုကျတော့ तू free မပေးတော့ဘဲနဲ့အဲ့ဒါကို तू နည်းနည်းလေး तू မှိန်ထားတယ်ပေါ့နော်မှိန်ထားပြီးကျွန်တော်တင်တယ်ဒီမှာအကောင့်ဖွင့်ရလိမ့်မယ်တင်တယ်ဟုတ်လားအဲ့တော့ကျွန်တော်ဒီမှာ overview ပဲကျွန်တော်ပြောလိုက်မယ်အဲ့တော့ဒီမှာဆိုရင်ကိုလိုချင်တဲ့ keywords ကိုဒီမှာအဲ့လိုမျိုးရှာလိုက်ရှာလိုက်ပြီးလဲပြောကိုက back country ကို target ထားချင်တာလဲပေါ့ကိုက back country ကို target ထားချင်တာဆိုတော့ target ကိုဒီမှာရွေးပြီးတော့ရှာလိုက်မယ်ဆိုရင် back keywords ကို block ရှာနေလဲဆိုတော့ तू ကဒီမှာမြင်ရလိမ့်မယ်ဟုတ်နော်တကယ်လို့ကိုကအဲအရင်တော့ तू ကဒီဟာတွေ free ပေးတာအဲ့တော့ဒီမှာ तू မှာ login information ရှိတယ် login ဝင်ကြည့်လိုက်ပေါ့ဟုတ်နော် login ဝင်ကြည့်လို့ရှင်တော့ तू ကတချို့ information တွေ तू ပေးလိုက်မယ်အဲ့ဒါမှမရဘူးဆိုရင် तू အဲ့ဒီမှာ login ကြီးပေးရမှာတော့ဘာလို့ရှိတယ်ဟုတ်နော်အဲ့ကနေလဲဆက်လွတ်သွားလို့ရတယ်ဒါကတော့ဒီကိုက keywords နဲ့ diet ရှာတာပေါ့တကယ်လို့ तू ကအဲ့ဒီ keywords မဟုတ်ဘဲနဲ့ကိုကliteral thinking ပေါ့နော်ဟုတ်ပြီငါကတော့ဒီဘာနဲ့ပတ်သက်ပြီး career coach လုပ်ချင်တာလဲအဲ့ဆိုဒီ career coach ဆိုလို့ရှင်ရင်တခြားဘာ keywords တွေဖြစ်နိုင်သေးလဲကျွန်တော်တို့ကဒီနှစ်ခုမျှသွားမှာပေါ့နော်ဒီဆိုတော့ tools တွေကိုလည်းကျွန်တော်တို့တွန်းရမယ် tools တစ်ခုတည်းမှာလည်းကျွန်တော်အကူနေလို့မရအောင်အဲ့တော့ tools ကိုလည်းတွန်းလဲပြီးလဲဟုတ်ပြီငါဒီ career coach ဆိုလို့ရှိရင်ဒီဟာနဲ့ပတ်သက်ပြီး career coach နဲ့ပတ်သက်ပြီးလူတွေကတခြားဘာ keywords တွေရှာနိုင်လဲပေါ့နော်အဲ့ဒါကျွန်တော်တို့ keyword search လုပ်တာကျွန်တော်တို့တထိုင်နဲ့လုပ်လို့မရအောင်အချိန်တော်တော်ကြာတယ်ဟုတ်နော်တချို့ဆိုလို့ရှိရင်အဲ့ဒါကိုကျွန်တော်တို့တစ်ပတ်နှစ်ပတ်လောက်အချိန်ယူတယ်ဟုတ်နော်တစ်ပတ်နှစ်ပတ်အချိန်ယူလဲပြီးလဲပြောပြီးလို့ရှိရင်တကယ့် company တွေမှာဆိုလို့ရှိရင်အဲ့ဒါ meeting တစ်ခုလောက်လဲပြီးလဲပြီးရောဟုတ်ပြီဘာ keywords ဖြစ်နိုင်တယ်အာ blue keywords ဖြစ်နိုင်တယ်လူမျိုးစုံကနေသူကနေပြီးတော့မှာအဲလူမျိုးစုံကနေပြီးတော့မှဖြစ်နိုင်ခြေရှိတဲ့ keywords တွေအများကြီးတက်လာအောင်ဟုတ်နော်အဲ့တော့ဖြစ်နိုင်ခြေရှိတဲ့ keywords တွေအများကြီးတက်လာမယ်တက်လာတဲ့အဲ့ဒီ keywords ဆိုကြမှာဆို keywords အဲ meeting တစ်ခုလောက်လိုက်အဲ့ meeting မှာဆိုကြမှာဆိုလူ9ယောက်လောက်ရှိမှာပေါ့နော်အဲ့ကနေလူတစ်ယောက်ကို keywords 10ခုလောက်ဖြစ်နိုင်ခြေရှိတဲ့အားတက်လာမယ်အဲ့ကနေ keywords 50လောက်တက်လာမယ်ဟုတ်ပြီအဲ့တော့ keywords 50လောက်ထည့်ရနေမှာဆိုတော့ကျွန်တော်တို့ကဒီ tools ကိုကျွန်တော်တို့ကပြန်သုံးလဲပြီးလဲပြီးရောဟုတ်ပြီ keywords 50လောက်ထဲမှာတော့ဘယ် tools ကတော့ share တဲ့လူများတယ်ဘာကတော့ share တဲ့လူနည်းတယ်အဲ့ဆိုတော့ငါတို့ဘာကိုရွေးတာကောင်းမယ်ဆိုပြီးဒါ research ပြန်ပြီးတော့มาလောက်ရတယ်ဟုတ်နော်အဲ့တော့ဆောစောမေးခွန်းကို diet ပြန်ပြီးနေကုန်းချုပ်ပြရမယ်ဆိုရင်တော့ tools နဲ့ကိုယ့်ရဲ့ thinking နဲ့နှစ်ခုမျှပြီးတော့มาလုပ်ဖို့ကျွန်တော်အကြံပေးချင်ပါတယ်ဟုတ်ဒီ cheese diet ဒီမှာလည်း qls ဟိုလိုချင်တဲ့ information လေးနော် watch lag လေးဖြည်းလေးလေးရအောင်လို့ကျွန်တော်ယူကြည့်ပါတယ်အဲ့တော့သူကိုဖြူအောင်မေးတာနော်မြေပဲစီတဲ့ရောင်းချင်ပါတယ် online ကနေဘလူးကြောင်ညာတင်ပါဆိုတော့အခုနောက်ဟိုကျွန်တော်တို့ပြောခဲ့သလိုကိုပြောဒီမေးခွန်းလည်းကျွန်တော်ဖြည်းဖြည်းပြစီကျွန်တော် Google ကလည်းကျွန်တော်တို့တောင်းလိုက်ရသလိုကျွန်တော် Facebook ကနေတောင်းလိုက်ရပါတယ်တကယ်လို့ဟိုနိုင်ငံခြားကိုကိုတင်ပို့တာနိုင်ငံခြားလူတွေဟိုကြောင်ညာဖို့အတွက်နိုင်ငံခြားက order ရဲ့ order ပါဖို့တကျွန်တော်ကြောင်ညာစလို့မလို့ဘူးခုနော Google advertising Google platform ကျွန်တော်တောင်းလို့ရပါတယ်တကယ်လို့အခုဒီညီမပြည်အတွင်းမှာကျွန်တော်ဖြန့်ချင်တာကြောင်ညာချင်တာဆိုရင်တော့ဒီ recommendation က Facebook platform ကိုတင်တော့ကျွန်တော်ထင်ပါတယ်အော်မြေပဲစီတဲ့အခုရောင်းချင်တယ်ဆိုရင် online ကစပြီးကြော်ညာတင်တာအခု page တစ်ခုအရင်ဆုံးစပြီးထောင်ပါနော်ဒီ page လေးထောင်ပြီးဆိုလို့ရှိရင်ဒီ page မှာကျွန်တော်မြေပဲစီဘလို့ထုတ်ပို့မှုရှိလဲဥမာကိုက diet ထုတ်တယ်စုံလေးစီစုံလေစီနဲ့ကိုထုတ်တယ်ဒါမှမဟုတ်စက်တင်နဲ့ထုတ်တယ်ဆိုရင်ဒီဟာတွေကအစားကျွန်တော် video recording တွေဒါမှမဟုတ်ရှင်ဓာတ်ပုံတွေကျွန်တော်သေသေချာချာလေးရိုက်ဖို့လိုပါတယ်ပြီးလို့ရှိရင်ကိုစီ blog စစ်တယ်ဆိုတဲ့အကြောင်းမဟိုမြေပဲထည့်ဆိုရင်မြေပဲကိုတစ်ခါတည်းတောင်းလိုက်ထည့်နေဒီဓာတ်ပုံတွေ video တွေကအစားကျွန်တော်ပြဖို့လိုပါတယ်နော်ပြီးလို့ရှိရင်ဒီစီကြလာစေဒီစီကိုချက်ပြီးပြတဲ့အရာမျိုးဒီစီကိုသူများတွေတုံးနေချင်းကြောက်လို့ရှိရင်ဒီအနှံ့အရသာနဲ့ blog တိပြည့်စုံနေဆိုရင် review video လေးရအစားကျွန်တော်ရိုက်ဖို့လိုပါတယ်ကို page တစ်ခုစမယ်ဆိုလို့ရှိရင်ကျွန်တော် online မှာစမယ်ဆိုတော့အဓိကအဖြစ်အရေးကြီးဆုံးကကျွန်တော် trust ပါတော့ online မှာအလိမ့်ညာအရင်များတတ်တယ်เนาะမှာကျွန်တော်တမျိုးပြပြရင်တော့ရောင်းတာဆိုလို့ရှိရင်တမျိုးတောင်းပို့ရတဲ့ဟာဆိုရင်တမျိုးခဏခဏအလိမ့်ညာမိချင်ကျွန်တော်ကတော့ဒါ online မှာအသေးခွဲတဲ့သူတွေအသေးကွဲတဲ့သူတွေခေါ်တယ်
အသေးကွဲပြီးတော့ရောင်းနေသူတွေအဲ့ဒါကြီးဂျင်းပြီးတော့ကျွန်တော်အသေးကွဲသွားတဲ့သူရှိတော့ဆိုတော့ဒီမှာအရင်များတဲ့အကြောင်းကိုယ်နေတဲ့ကိုယ်ကြော်ညာအချိန်ကြောက်လို့ရှိရင်လေကိုယ့် online shop เนาะဒါပေမဲ့ကိုယ့် online business ဒါမှမဟုတ် digital business တခုတိစောက်တဲ့အချိန်ကြောက်လို့ရှိရင် trust ရအောင်မြင်ရမေးရအခုမေးတဲ့အချိန်ကြောက်လို့ရှိရင်ငါ့ရဲ့စီလုပ်ငန်းကိုတခြားလူတယောက်က online ကကြည့်လို့ရှိရင်ယုံကြည်အောင်ငါတို့ဘယ်လိုလုပ်ကောင်းဥပမာကိုယ်ကမိဘလက်ငင်းလုပ်ရင်းလက်ရင်းလုပ်ငန်းဖြစ်တယ်ဆိုလို့ရှိရင်ကိုယ့်လုပ်ငန်းဟာဘယ်နှစ်နှစ်ကြာလဲနှစ်ပေါင်း30ကြာပြီလား15နှစ်ကြာစသည်ဖြင့်ကျွန်တော်ပြဖို့လိုတယ်။နောက်ပြီးလို့ရှိရင်ကိုယ့်ရဲ့စီဆိုင်နောက်ပြီးလို့ရှိရင်ဒီဝယ်နေ customer ဖောက်တယ်နောက်ပြီးလို့ရှိရင်စီထုတ်လို့မှုပုံတွေအရဆိုအခုတိုင်းရရကူးပြရမယ်ဒါမှမဟုတ်ရှင်ဓာတ်ပုံလေးနဲ့ပြရမယ်လို့ဖို့လိုတယ်ပေါ့။နောက်ပြီးလို့ရှိရင်ကို live လွှင့်ပြီးတော့ CD ဘယ်လိုမျိုးလုပ်နေဆိုတော့ live လွှင့်ပြီး live ပြရမယ်။နောက်ပြီးလို့ရှိရင်တခါလေးမြေပဲစီပုံတွေကျွန်တော်ရောင်းလာပြီးလက်ဆောင်ပေးရအောင်။ဒါတည်းရဆက်ကျွန်တော်လုပ်လို့ရအောင်နော်။ဆိုတော့အခု online စရင်လည်းဆိုရင်ဒီ line ကြောင့်လည်းကျွန်တော်ဆောက်လို့ရပါတယ်ပေါ့။အဲနောက်တစ်ဦးကကိုဇေဇေရတဲ့အဲကိုပြဒီမျိုးလေးတစ်ချက်တော့အကူအညီဖြည့်ပြပါ Google Map မှာကိုယ့်လုပ်ငန်း location ကိုဘယ်လိုထည့်အောင်လဲဒါအခုနောက်ကိုပြပြောသွားလို့ကျွန်တော်ထင်တယ်ဒါပေမဲ့ကိုပြတစ်ချက်တော့ဒါလေးထပ်ပြီးဖြည့်ဆက်ပေးပါဦးဟုတ်ကဲ့ပါခင်ဗျာဆက်သွားကျွန်တော်အဲ့ဒီ link လေးကိုတော့ကျွန်တော်ပေးထားတယ်အဲ့ဒီမှာ google.com/business ပေါ့ဟာ google.com/business link ကိုကျွန်တော်အဲ့ဒီ comment မှာကျွန်တော်ဖြည့်ပေးထားတယ်အဲ့တော့အဲ့ဒီ link ကိုနှိပ်လိုက်ပါအဲ့တော့အဲ့ဒီ link ကိုနှိပ်လိုက်ပြီးတော့အဲအဲ့ဒီ link ကိုနှိပ်လိုက်ပြီးကိုမှာ gmail account ရှိတယ်ဆိုရင် gmail account နဲ့ login ဝင် login ဝင်ပြီးသားပြီးဆိုအဲ့ဒီမှာ तू mail နဲ့ mail ကုန်းနေရစုစုပေါင်းနည်းနည်းတော့အဆင်တော်များတယ်အစင်းက step ကျွန်တော်ထင်တယ်5ဆင်းကနေ6ဆင်းလောက်ရှိလိမ့်မယ်အဲ့တော့ step 1မှာဆိုကြပါစို့ကိုယ့်ရဲ့ business name မေးမယ်အဲ့တော့အဲ့တော့အဲ့ဒါတော့ကိုအလွယ်မဖြစ်နဲ့နည်းနည်းလောက်ကိုယ့်မှာအချိန်နိုင်ဝက်တနေနိုင်ဝက်လောက်အချိန်ရတယ်ဆိုတော့မှအချိန်ရတော့မှအဲ့ဒါကိုဖြစ်စေချင်တယ်အဲ့တော့နော်ဘာလို့ဆိုတော့ तू မေးတဲ့မေးခွန်းနေရာ6ဆင်း9ဆင်းလောက်ရှိမယ်ထင်တယ်အဲ့တော့ step 1မှာကိုယ့်ရဲ့ business name မေးမယ်ပြီးဆို address မေးမယ်ပြီးဆိုကိုယ့်ရဲ့ business category တွေမေးမယ်အဲ့တော့အဲ့ဒီမှာ category ရွေးတာလည်းပဲအရေးကြီးတယ်ရနော်အဲ့တော့အဲ့ဒီမှာ category ရွေးတဲ့အချိန် category ရွေးတာလည်းအရေးကြီးတယ်ဆိုတော့ဘာလို့ဆိုတော့အဲ့ဒီ category keywords တိုင်းရှာတယ်ဆိုလို့ရှိရင်ကိုယ့် business ကို तू ਆ ထိတ်ဆုံးမှ तू ਆ နေပေါ်ပေးတယ်ရနော်အဲ့တော့ဒီမှာဆိုရင်အဲ့ဒီ category ရွေးတဲ့ဟာကကျွန်တော်ဆိုရင်ဒီမှာဆိုရင်ကျွန်တော်အဲကျွန်တော် screen ကျွန်တော်တစ်ချက်လောက် share ပြလိုက်မယ်ခုဒီမှာဆိုလို့ရှိရင်အဲကျွန်တော် Google ကနေ digital marketing ဆိုပြီးကျွန်တော်ရှာလိုက်တယ်အဲ့ Google ကနေ digital marketing ဆိုပြီးရှာလိုက်တဲ့အခါမှာကိုဆိုရင်ကျွန်တော်ရဲ့ backend digital marketing service ကဒီမှာဆိုရင် number 1ထိတ်ဆုံးမှာပေါ်လာတယ်။ဟုတ်နော်။အဲ sorry အဲဟိုဒါပေါ့နော် number 2လောက်မှာဒီညမှာပေါ်လာတယ်ပေါ့။ဟုတ်နော်။အဲ့တော့ဒီလိုဖြစ်တာဟာကကျွန်တော်ဒီဟာကလွန်ခဲ့တဲ့2နှစ်လောက်တည်းကကျွန်တော်ဒီ Google အဲဒီထဲကိုကျွန်တော် Google business ထဲကိုကျွန်တော်ရဲ့ business ကိုဒီဥစ္စာကိုထည့်ထားတာ။နောက်ပိုင်းမှာကျွန်တော်ဘာမှမလုပ်ဘူးဒီတိုင်းမှလွတ်ထားတာ။ဒါပေမဲ့သူထိတ်ဆုံးမှာတော့သူအဲ့ဒီမှာပေါ်နေတယ်။ဟုတ်နော်။အဲ့တော့အဲဆိုတော့ google.com/business မှာကိုယ့်ရဲ့ information အကောင်းဆုံးဖြည့်လဲပြီးတော့ကိုကအဲ့ဒီမှာဒီ category ရွေးတာအရေးကြီးတယ်ဟုတ်တယ်နော်ကို category ဆိုကြပါစို့စောစောကဘာဖြစ်လို့ကျွန်တော်ထိတ်ဆုံးမှာပေါ်လဲဆိုတော့ digital marketing category ကိုကျွန်တော်ရွေးထားလို့ဒါနော်အဲ့တော့ digital marketing category ကိုလည်းကိုကရွေးထားမယ်ရွေးထားလဲပြီးအဲ့ဒီမှာကို business description တွေဖြည့်တဲ့အခါမှာလည်းအရေးကြီးတယ် business description တွေဖြည့်တဲ့အခါမှာကိုယ့်ရဲ့အဲကို position နဲ့ keywords တွေကို description ထဲမှာကိုကထည့်ပြထားမယ်ဆိုလို့ရှိရင်ထိတ်ဆုံးမှာပေါ်ဖို့အတွက် chance ပိုများတယ်ဟုတ်နော်အဲ့တော့အဆင့်68ဆင့်လောက်လောက်အောင်မှာဖြစ်တဲ့အတွက်နည်းနည်းတော့အချိန်ယူရမယ်။နိုင်ဝက်လောက်တော့အချိန်ယူရမယ်။နည်းနည်းအချိန်ယူပြီးတော့မှအဲ့ဒါကိုဖြည့်စေချင်တယ်။ဟုတ်ကဲ့ပါ။ကျေးဇူးပါနော်။ဟုတ်ကဲ့ပါကိုကျေးဇူးများတင်ပါတယ်။အဲတော့ကိုစင်မင်းတူရာဦးနော်မေးထိုင်မေးခွန်းလေးကျွန်တော်ဖြည့်ပေးပါမယ်။ Harbor product တွေအဓိကအလှကုန်တွေအတွက်ပေါ့နော်။ဘယ် platform ကပိုအဆင်ပြေမလဲ။ဆိုတော့ဟိုထပ်ပြီးတော့ information လည်းပေးထားတယ်။ Thai FT ရထားပါတယ်။ညမာ FT နဲ့ညမာ Labs လည်းရထားပါတယ်။ Traditional နဲ့ Harbor အခြေခံနားမှာ ASEAN လောက်တော့ထူပေါက်ချင်ပါတယ်။အဲ့အဲ့လားဆိုလို့ရှိရင်တော့ကျွန်တော် recommendation ကတော့အခု Google ပေါ့နော် Google advertising လေးကပို့ပြီးဆင်မယ်နော်ကို ASEAN တိနိုင်ငံခြားတိထုတ်ပေါ့ရှင်ဆို website လေးကပို့ဆင်ပြီးမထင်နဲ့အခုပြည့်ဒါလေးကိုတစ်ချက်တော့ဖြည့်ဆက်ပေးပါအောင်ကိုဟုတ်ကဲ့ခဏအဲ့လားဆိုလို့ရှိရင်သူ့လုပ်ငန်းက Harbor product Harbor product နော်အော်ဟုတ်ကဲ့ဟာ Harbor product ကို Harbor product ကတကယ်လို့ဟာဟုတ်လားလေ international ကို target ထားခြင်းနဲ့ဆိုလို့ရှိရင်တော့ Google ကနေဆိုတော့ပြောတယ်ဒီ SEM SEM လောက်ထားကပိုကောင်းလိုက်မယ်ဒီချိန်မှာဆိုရင်လေဘာလို့လဲဆိုတော့ SEO လောက်ထားကအချိန်နည်းနည်းကြာတယ်ဒီနေ့လို့မနေ့ဖန်မရဘူးတစ်လနှစ်လလောက်လည်းနေလည်းမရဘူး6လတစ်နှစ်လောက်ကြာတယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ကိုကဒီ Harbor product ဆိုလို့ရှိရင်ဒီ Harbor product နဲ့ပတ်သက်တဲ့ keywords research အရင်ဆုံးလုပ်ရမယ်အဲ့တော့ကို Harbor product ဆိုလို့ရှိရင် Harbor product ကိုဝယ်မဲ့လူတွေကဘယ်လို keywords တွေရှာနိုင်မလဲအရင်ဆုံး research လုပ်မယ်အဲ့တော့ရှာမဲ့လူတွေက Harbor product ဆိုပြီးတော့လည်းတိုက်ရိုက်လည်းရှာနိုင်တယ်။အဲပြီးတော့သူနဲ့ပတ်သက်တဲ့တခြား scenario မှာတခြား keywords တွေလည်းရှာနိုင်သေးတယ်။အဲ့တော့အဲ့ဒီ keywords တွေအရင်ဆုံး research လုပ်။ research လုပ်ပြီးပြီဆိုလို့ရှိရင်ကိုကအဲ့ဒီမှာ SEM လုပ်မယ်ပေါ့။အဲ့တော့ SEM လုပ်ဖို့အတွက်ဆိုလို့ရှိရင်တော့ဒီ Google AdWords မှာကိုကအဲ AdWords account ဖွင့်ရမယ်။ဒါနော်နည်းနည်းတော့ subscribe တွေလုပ်နိုင်မှုတော့လိုတယ်။အဲ့တော့အဲ့ဒီမှာ AdWords account ဖွင့်ပြီးတော့မှဒ
ဒီစောစောပြောရဲ keywords တွေနဲ့ share ရဲဆိုလို့ရှိရင်ထိတ်ဆုံးမှာပေါ်ဖို့အတွက်ဆိုလို့ရှိရင်ကိုကအဲ့ဒီမှာ Google မြန်မာပြန်ဆိုလို့ရှိရင် Google ကိုကအဲ့ဒီမှာအဲအရင်ဆုံးတစ်ခုခုအရင်ဆုံးကြိုဖြစ်ပေးရတယ်ဆိုကြတော့ဒေါ်လာ50တရားလောက် Google တဲ့ကိုကအရင်ဆုံးထည့်လိုက်ရတယ်ထည့်ပြီးလို့ရှိရင်ကိုက back keywords နဲ့ share လို့ရှိရင် click တစ်ချက်ကိုဘယ်လောက်ပေးမှလဲဆိုရရတယ်ကိုအဲ့ဒီမှာ define လုပ်ပေးရတယ်အဲ့ဒါလည်းအချိန်တော့နည်းနည်းယူရတယ်ဟုတ်နော်တကယ်လို့ကိုကကိုမ beginner ဆိုလို့ရှိရင်ဒီကိုကိုယ်တိုင်လေ့လာချင်တယ်ဆိုလို့ရှိရင် YouTube မှာအဲ how to open Google AdWords account ဆိုပြီး share လိုက်လို့ရှိရင်အဲ့လိုမျိုးပေးထားတဲ့ဒီ online က training นี่အများကြီးရှိတယ်အဲ့ဒါကိုကြည့်ပြီးတော့မှကိုကိုယ်တိုင်လုပ်မယ်ဆိုရင်လည်းရတယ်အဲကိုကိုယ်တိုင်မလုပ်ချင်ဆိုရင်မြန်မာပြည်မှာတခြား Google AdWords service ပေးနေတဲ့ company တွေရှိတယ်အဲ့တော့ service ပေးနေတဲ့ company တွေ ad channel ဆိုလို့ရှိရင်လည်းအဲ့လိုရတယ်ဟုတ်ကဲ့ပါโอเคကိုပြီကျေးဇူးအများကြီးတင်ပါတယ်အဲနောက်ဆုံးတစ်ခုကိုစောနိုင်ဦးမိထားเนาะကိုပြည့်ရှိမှာ digital marketing သင်တန်းတွေတက်ချင်ပါတယ်ဆရာ information လေးတစ်ချက်တော့ပေးပြပါဦးလို့ကိုပြည့်ဟုတ်ကဲ့digital marketing ကတော့တင်တန်းကတော့အခုလောလောဆယ်တော့ကျွန်တော် digital marketing တင်တန်းဖွင့်မှုတော့အစီအစဉ်တော့မရှိသေးဘူးတကယ်လို့ဖွင့်ပြတဲ့ဆိုရင်တော့ကျွန်တော်အကြောင်းကြားပေးမယ်ကျွန်တော်တို့ရဲ့ဟို page name က digital genius page ပေါ့နော် digital genius page မှာအဲ့ page ကို follow လုပ်ထားပါတကယ်လို့ကျွန်တော်တင်တန်းဖွင့်ပြတဲ့ဆိုရင်အဲ့ page ကနေကြွန်ညာပေးပါမယ်โอเคပါကျေးဇူးပါမိငုံးလေးကတော့ဒီလောက်ပဲကျွန်တော်တွေ့တယ်ကိုဝီဖြူအောင်ကျေးဇူးတင်ပါတယ်ရပါတယ်ကိုကုစီစီရာကျေးဇူးပါတဲ့โอเคပါဆိုတော့ကျွန်တော်လေးတိုင်းဒီပေးထားတဲ့ဒီ time slot အချိန်လေးကလည်းကျွန်တော်နီးကပ်လာဖြစ်တဲ့ကြောင့်အားလုံးကိုဒီမှာဒီကနေ့ပြေကျွန်တော်နှုတ်ဆက်စကားလေးပြောပြစီเนาะဒီနေ့အချိန်ပေးတဲ့ဒီ PSC member ကိုပြဖြူရောเนาะကျွန်တော်ဒီအချိန်ပေးကြည့်ရှုတဲ့ဒီညီကောင်တော်အားလုံးကိုเนาะ SME ဒီ the importance of digital marketing for SME ဆိုတဲ့ခေါင်းစဉ်အောင်မှာကျွန်တော်ဒီနေ့ဆိုလို့ရှိရင် Facebook marketing ရောเนาะ digital advertising digital marketing တော့ Google မှာဘယ်လိုသွားမလဲ Google မှာလုပ်ငန်းထူထောင်တာအစားဘယ်လိုကြော်ညားမလဲအပြင်ကျွန်တော်ကအဆုံးသတ်လေးပြောခဲ့ဒီ 3M ပေါ့เนาะဒါလေးကလုံးဝမပြီးပါနဲ့ online မှာဘာမှပဲတော်တော်ပဲ platform မှာတော်တော်ဒီ 3M လေးလုံးဝမယ်เนาะ media message market ဒီ3ခုနဲ့ရင်ကျွန်တော်တို့ဒီမှာမေးဖြေလေးနဲ့ရင်ကျွန်တော်တို့တော်တော်လေးအကျိုးရှိဆောင်ကျွန်တော်ယုံကြည်ပါတယ်ဒါပေမဲ့ကိုယ့်အကျိုးရှိခဲ့ဆိုရင်အောက်မှာ comment လေးဖြစ်စေဒါမှမဟုတ်ရှင်တခြားလူတွေထပ်ပြီးအကျိုးရှိဆောင် share လေးဖြစ်စေလုပ်ပေးထားပါကျွန်တော် professional speaker association page ကိုလည်း like and share facility လုပ်ထားပြီးတော့နောက်ပတ်ဒီမှာကျွန်တော်တို့တခြားဆရာတွေကနေဒီချက်ပုံကောင်းတဲ့ topic လေးဆက်ပြီးတော့ဆွေးနွေးတာကိုလည်းဆက်ပြီးတော့လေ့လာကြည့်ပါအောင်ကျွန်တော်ဒီမှာပဲအားလုံးနှုတ်ဆက်ပါတယ်ခုပြီးနှုတ်ဆက်စကားလေးပြောပါအောင်ဟုတ်ကဲ့ပါအားလုံးကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်အနေနဲ့ဒီလိုမျိုး digital marketing knowledge တွေကိုမျှဝေခွင့်ရတာဖြစ်တဲ့အတွက်ဒီကိုသူရောက်လည်းကျေးဇူးတင်ပါတယ်ဒီ PSC အသင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်ဒီဗီဒီယိုကြည့်နေကြတဲ့ဒီပြည်သက်တွေအားလုံးလည်းကျွန်တော်အနေနဲ့ကျေးဇူးအများကြီးတင်ပါတယ်လို့ပြောကြားလိုက်ပါတယ်ခင်ဗျာဟုတ်ကဲ့ပါဆက်ရှင်ဒီ session လေးကိုကျွန်တော်ဒီမှာအဆုံးသတ်ပြသည်အားလုံးနောက်ထောင်ဗီဒီယိုကြောင့်ဆက်စစ်ကျေးဇူးတင်ပါတယ်ခင်ဗျာ